နှုတ်ကပတ်တော်ကတော့ပြောပါတယ်အယယတ်မှာအယယာကိုသင်ယူတတ်ပါတဲ့နော်ကျတော့မြင်တိုက်ရင်တော့ကြည်တိုက်ရင်တော့မြင်မှာဖြစ်တယ်ဆိုတော့တတိယခံကျင့်တီကိုကျွန်တော်ကြားတဲ့အခါမှာဘုရားကောင်းမြတ်ခြင်းကိုအရင်ကြည့်စလို့ချီးမွမ်းတယ်။ဘာကြောင့်လဲလို့ပြောတဲ့အခါမှာမြင်တတ်သောသူကမြင်တယ်။ကျွန်တော်ကိုးကွယ်သောဘုရားသခင်သည်ငါဖြစ်သည့်အတိုင်းငါဖြစ်တယ်လို့ဝန်ခံကြွေးကြော်ထားသောဘုရားတပါးတည်းသောဘုရားသခင်ဖြစ်တယ်။ငါသည်အနာငြိမ့်စေသောဘုရားယေဟောဝါရာဖာလို့ပြောသည့်အတိုင်းအနာရောဂါငြိမ့်စေသောဘုရားဖြစ်တယ်။အာမင်တော့ကျွန်တော်ရဲ့အသက်တာမှာတို့ဘုရားသခင်ရဲ့အနာရောဂါငြိမ့်စေတဲ့ငါရဲ့အသက်တာမှာကောမငြိမ့်ဘာကြောင့်မငြိမ့်စေတယ်လဲဆိုတော့မိကုန်းနေရှိကောင်းရှိလိမ့်မယ်မန်စေတော့တို့ဘုရားသခင်ထာမှာချင်းကပ်ပါတိုးဝင်ပါမရမချင်းခံယူပါတို့ဘုရားကကောင်းကင်နေမြေကြီးမတီတော့လဲငါစကားတီမယ်လို့ဂတိရှိတော်မူတော့ဘုရားဖြစ်တယ်ဆိုတော့လူတွေကတတ်မှတ်တဲ့ဘုရားဒီကဘာပေါ်မှာမြောက်များစွာရှိကြပါတယ်ဖြစ်တဲ့အရာတွေကိုကြည့်ပြီးတချို့လူတွေကကံကောင်းလိုက်တာလို့ခံယူတဲ့လူတွေရှိတယ်။တချို့လူတွေကဟိုဖျားကယ်တယ်ဒီဖျားကယ်တယ်လို့အထင်နဲ့ပြောတတ်ခံယူတတ်တဲ့လူတွေရှိတယ်။ဒါမဲ့တေချာတာကတော့ဒုက္ခရောက်တဲ့အခါမှာအထူးသဖြင့်ကုမတော်မူကြောင်းထင်ရှားတယ်လို့ပြောတဲ့ဖျားကပဲဖျားလဲ။ထာဝရဖျားဖြစ်တယ်။ဆလ46ထဲမှာအတိအကျပြောထားတာဖြစ်တယ်။ဟေရှာ46ထဲမှာဣသရေလလူမျိုးတွေကိုပြောတဲ့စကားဖြစ်တယ်ဒီနေ့ကျွန်တော်တို့ကယုံကြည်သူဖြစ်လာတဲ့အခါမှာအာဗြဟံအဖြစ်ရွေးကောက်သောဣသရေလအမျိုးယုံကြည်အဖြစ်ဖြစ်ရသောရွေးကောက်ထားသောလူမျိုးတွေဖြစ်ရတယ်အမိဝန်တကမွေးစားကပင်ကျွန်တော်တို့ကိုထမ်းထားမယ်လဲခေါ်တယ်ခြိပွေ့ထားမယ်လဲခေါ်တယ်နော်တမီ39ထပ်ကနေပြီးတော့ကြတယ်စဉ်းစားကြည့်အောင်ကလကပိတ်ထားတော့ဘယ်နည်းမှဖွင့်ထားတာပိတ်တာတူမသိလိုက်ဘူးကြည့်ရတာလက်ထောက်မိလိုက်တယ်ထင်ပါတယ်နော်ဆိုတော့လေဟာနေဖြစ်သွားတော့တခါနဲ့ပြုတ်ကျသွားတာပေါ့ဖျားချီပွေးတဲ့ခါမှာပေါ့ပါတယ်နော်ပေါ့ပါတယ်ကျွန်တော်ဆူတောင်းပိတ်တဲ့ခါမှာဝီညောတဲ့လဲသွားတဲ့တူတိုင်းကြက်တောင်မွေးလို့ပေါ့ပြီးတော့လဲသွားတယ်အောက်မှာကြလို့ကြမှမခံစားရဘူးအဲ့ဒါဖျားကင်ပြုတ်တော့အမှုဖြစ်တယ်မင်းတို့ကချီပွေ့မယ်လို့ပြောတဲ့ဖခင်ပဲဖခင်ရှိတယ်။သာဝရဖခင်တပါးမှလွယ်ပြီးပဲဖခင်မှထူခဲ့တော့ဝန်ခံထားတာမရှိဘူး။ဒါကြောင့်မို့ဒီကျွန်တော်တို့ကူမတဲ့ဖခင်ကဟိုဖခင်တည်ဖခင်မဟုတ်ဘူး။ငါဖြစ်သည့်အတိုင်းငါဖြစ်တယ်လို့ချီပွေ့မယ်လို့ပြောသောသာဝရဖခင်ပြုတ်တော့အမှုဖြစ်တယ်ဆိုတော့ကိုနားလည်စီခြင်းနဲ့။တေချာစီခြင်းနဲ့စိတ်ချစီခြင်းနဲ့ဟိုလိုလိုဒီလိုလိုမဖြစ်ကြစုံနဲ့။အာမင်။မာကုအခန်းကြီး1အငယ်15အချိန်ပြည့်စုံပြီကောင်းကင်နိုင်ငံတည်လို့နီးပြီနောင်တရကြလော့ဣဝိဂလိတရားကိုယုံကြည်ကြလော့ဟူသောတရားစကားကိုယေရှုခရစ်တော်ဘုရားတခင်ကိုယ်တိုင်ဟောပြောခဲ့သောစကားဖြစ်တယ်အတိဘေကဘုရားတခင်ရဲ့နိုင်ငံတော်သည်ဤလောကမှာရှိတဲ့ပြဿနာအလုံးရဲ့အဖြစ်The kingdom of God is the solution for all the problem of the mankind. Lu dain lu dain kle le kle a lyaw. Lu ji le lu ji a lyaw. Chaung da le chaung da a lyaw. Alauk tama le alauk tama a lyaw. Tathe le tathe a lyaw. Lu dain ma yin sain chung twei ni ya de a khet khe de pyatana de shi ja da pite. A phi me bel so ra aku do kaung boun do win sa da ba bi.เจ้าสยามจีဖြစ်တယ်อิมตามะญาณปัญญาเนี่ยปิวะတော့พยาฉิตော့อภิဖြစ်တယ် तू อ่ะบาเปียวปูเลยလို့ပြောတဲ့ခါမှာโลกမှာတဲ့ပြัตနာမရှိတာอายุတယောက်ပဲရှိတယ်တဲ့ဒါတော့မှ तू မှာပြัตနာမရှိတာမဟုတ်ဘူးပြัตနာရှိမှမသိလို့တဲ့အဲ तू စဉ်းစားကြည့်တော့เอဟုတ်တယ်လို့เนาะဒီอภิอ่ะလीအယယနိုင်အယယကိုတင်ယူတတ်တဲ့တမီးကြီးဖြစ်တယ်။တခါတော့ငါတဲ့သူနဲ့သူမြေနေကင်းဘိုက်စာနေတဲ့အချိန်ဘာမုံတဲကအိမ်အောက်မှာလမ်းမှာဖြတ်လာဘာမုံဘာမုံဆိုပြီးရောင်းနေတဲ့အဲ့ဒီဘာမုံကလည်းပူပူနွေးနွေးနဲ့တော့ထောပတ်လေးတုတ်ထားတော့မွေးပြီးတော့နေကင်းဘိုက်စာတဲ့အချိန်ဆိုအင်မတန်စားချင်တဲ့အချိန်ပေါ့နော်စားချင်တဲ့အရာလေးအဲ့ဒီထဲမှာကြည့်တော့
ဘာမို့တလုံးစာဘိုးပဲပက်ဆန်ရှိတယ်တန်းနဲ့မြေမြေအဖွားနှစ်ယောက်ဆင်းသွားပြီးတော့ဘာမို့တဲကိုခေါ်ပြီးတော့ဘာမို့တလုံးဝယ်တယ်အဲသူ့မြေကဖြီးဖြီးကျွန်တော်ကင်မယ်အေးကင်ဖို့အမြေးလေးရယ်သူဘာမို့ကင်ပြီးတယ်လေကားကနဲခြေတန်းရှိလေကားဆိုတော့အထစ်ပေါင်းများဆိုတက်သွားတာပေါ့လေကားတင်းရင်တင်းရင်နဲ့ပေါ်မို့ကလည်းမှွေဘက်ကလည်းစာတော့မြေးလေးကစိတ်မထိုင်နိုင်မထင်ပါရဲ့နော်သူတွေ့ဖဲလိုက်တယ်သူတိတယ်လေအဖွားနဲ့သူလည်းနေရောက်သေးပဲရှိတာဒီမုံကသူတို့ညောက်တယောက်တွေ့ဆားမှာဆိုသူတိတယ်ဖဲလိုက်တော့ဖြစ်ချင်တော့တစ်ဖက်ကသေးတယ်တစ်ဖက်ကကြီးနေတယ်ဒါနဲ့ तू ကကလေးဆိုပေမဲ့လည်းစဉ်းစားတတ်ပြီလေ तू ကဒီမုံကအဖွားရဲ့မုံအဖွားပိုင်တဲ့မုံအဖွားကျွေးမှသူဆားမှာသူတိတယ်ဒါမှ तू ကလည်းအကြီးပိုင်းကို तू ကဆားချင်တယ်ဒါ तू ကအသေးအပိုင်းကို तू ယူပြီးတော့သူ့အဖွားဖီးဖီးဖီးဒါဖီးဖီးအတွက်အကြီးကြီးဆိုပြီးတော့ तू ပေးတယ်တဲ့ဒီဘုရားသခင်နဲ့ပတ်သက်လာရင်ကျွန်တော်တို့ကဘုရားသခင်အသက်ရှင်ခွင့်ပေးထားသောကြောင့်အသက်ရှင်ခွင့်ရတာဖြစ်တယ်။ဘုရားသခင်အစွမ်းတတ္တိပေးထားသောကြောင့်ကြာမချင်းပေးထားသောကြောင့်ဥစ္စာပစ္စည်းရွှေငွေတွေရှာဖွေရသောအခွင့်ကိုတော့ပေးတာဖြစ်တယ်။ဒီကျွန်တော်တို့အလုတ်ကောင်းလို့တော်လို့ဘွဲ့ရလို့အလုတ်ကောင်းလို့လက်စားကောင်းတယ်လို့မထင်ပါနဲ့။ဘုရားသခင်အခွင့်မရှိရင်ဘာမှမဖြစ်ပါဘူးလို့ထို့ဘုရားပြုသောယေရှုကိုတိတော့ကြောင့်ဖះကိုပြန်ပေးရမယ်ဆိုတာလဲလူကသိပါတယ်အဲ့လိုဖះကိုပြန်ပေးတဲ့အခါမှာဆေဖို့တဘို့ကလေပညာတရားနဲ့မဆိုင်ဘူးနော်ပညာတရားကမောရှိလက်ထက်မှာကြာမှရလာတာဖြစ်တယ်မောရှိအဖေပညာတရားကိုပေးတယ်ယေရှုတရားကယေရှုခရစ်အဖေကျွန်တော်တို့ကိုပေးတာဖြစ်တယ်အာဗြဟံလက်ထက်ပညာတရားမပေးခင်အာဗြဟံကယန္တူသွားတိုက်တဲ့အခါမှာအဲ့ဒီယန္တူဒီနဲ့သူကစင်အင်အားမမြဘူးအဲ့ဒီယန္တူဒီကိုနိုင်ရတော့အခွင့်ကမေလခိဇေဒက်လို့ခေါ်တဲ့ယေပရဟိတ်သူကိုအောင်နိုင်စေတော့ကြောင့်အောင်နေဆိုတော့သူတိနာလေတဲ့အခါမှာတိုက်ပွဲကပြန်လာတဲ့အခါမှာအောင်မြင်ခဲ့တဲ့မြတ်အရာအားလုံးတွေကဆယ်ဖို့တဖို့ကိုမေလခိဇေဒက်တီဟူတော့ပရောဖက်ကိုသူကယေပရဟိတ်ကိုသူကပေးတာဖြစ်တယ်မေလခိဇေဒက်ဆိုတာကယေရှုခရစ်ကိုပုံစံတာဖြစ်တယ်အမြင့်ဆုံးသောယေပရဟိတ်ဖြစ်တယ်သောဆေဘုတ်တဘုတ်ကပညာတရားနဲ့မဆိုင်တော့ကြောင်းဓမ္မဟောင်းရောဓမ္မတိရောအကျုံးဝင်တယ်အချို့လူတွေကဆေဘုတ်တဘုတ်ပေးချင်မလို့ဘူးလို့လည်းပြောပြန်တယ်ကျမ်းစာထဲမှာဘုရားသခင်ကောင်းမြတ်ကြောင်းမကောင်းမြတ်ကြောင်းသိချင်ဆေဘုတ်တဘုတ်အပြင်စမ်းပါတဲ့ကောင်းကင်ကဘယ်တော့ဖွင့်နေပြီးအကုန်အစင်ပေးမယ်မပေးဘူးဆိုတာကိုမင်းတို့သိရလိမ့်မယ်တဲ့ဆေဘုတ်တဘုတ်ကဘုရားကိုချစ်တော့ကြောင်းဘုရားပေးတော့အရာဖြစ်တော့ကြောင်းရတယ်ဆိုတာကိုတိနာလေပြီးတော့မှပြန်ပြီးတော့အရာဖြစ်တယ်ဆိုတော့ကိုနံပါတ်1နားလေးသိချင်တယ်ဒုတိယတစ်ချက်ဆရာပြောချင်တာကကျွန်တော်တို့ပြဿနာတွေကလူတိုင်းမှာရှိကြတယ်ကဲဒီထဲမှာပြဿနာဘာပြဿနာမှမရှိဘူးဆိုတဲ့လို့လက်ထောင်ကြည့်ရအောင်ဒါဆိုတော့မိကွန်းကိုကျွန်တော်ပြောမှပြန်လာမယ်နော်ကျွန်တော်ကျမမှာတော့ပြဿနာရှိပါတယ်ဆိုလက်ထောင်ကြည့်ရအောင်အချို့မထောင်ဘူးနော်ပမစကနာလေနားမလည်လို့လားမသိဘူးနော်။အော်စီလိုပြောမတယ်။ Good day mate. Do you have any problem? ဆိုတော့ပြောချင်တဲ့အရာကလူတိုင်းမှာပြဿနာရှိလား?ရှိတယ်။ဖြေရှင်းလို့ရတဲ့ပြဿနာရှိတယ်။နားမလည်နိုင်တဲ့ပြဿနာရှိတယ်။လူအနေနဲ့အစွမ်းနဲ့ဖြေရှင်းလို့မရတော့တဲ့ပြဿနာတွေရှိတယ်။ဘယ်ပြဿနာပဲဖြစ်ဖြစ်ဖယားသခင်ဖြည့်ရှင်းပေးတဲ့အရာကတော့ဘုရားနိလန်ကတော့အကောင်းဆုံးပဲဖြစ်တယ်။လူအနေနဲ့လူရဲ့အစွမ်းနဲ့ဖြည့်ရှင်းတဲ့ကမှာလူဆိုတာကမနေ့ကဖြစ်တဲ့အရာကိုသင်မမိကောင်းမမိမယ်။မနေ့ကဘာဟင်းစားလဲမမိကောင်းမမိလိမ့်မယ်နော်။သို့တော့မနေ့ပြန်ဘာဖြစ်မလဲကျွန်တော်မသိပါဘူး။နောက်တနေ့ဘာဖြစ်မလဲဆိုကျွန်တော်မသိပါဘူးနော်။သို့တော့ကျွန်တော်ကိုးကွယ်သောဘုရားသခင်က Omnipresence I am who I am နော်။နေရာတိုင်းမှာရှိတော်မူသောဖခင်ငါဖြစ်တဲ့အတိုင်းငါဖြစ်တယ်လို့ပြောတဲ့အရာက always present tense အမြဲတမ်းပြီးစုပံဖြစ်တဲ့ဖခင်ကျွန်တော်တို့ရဲ့အတိတ်တုန်းကအရာကလည်းဖခင်တခင်အတွက်ကတော့ပြီးစုပံပဲယခုကျွန်တော်တို့ရဲ့မျက်မှောက်ပြီးစုပံကလည်းဖခင်တခင်အတွက်ကပြီးစုပံပဲမနေ့ပြန်ကျွန်တော်တို့အတွက်အနာဂတ်ဖြစ်တဲ့အရာကလည်းဖခင်တခင်အတွက်ကပြီးစုပံပဲဥပမာဆရာလက်ထက်မှာမိုးပြဲဒဲကြီးကိုဆရာပိုက်ထားတယ်ဆိုတော့မိုးပြဲတဲ့ဒီဘက်နှခမ်းအလဲကျိုင်းဒီဘက်နှခမ်းအထိအားလုံးကဆရာရှေ့မှာဆရာမျက်မှောက်မှာရှိနေသောအရာပဲဖြစ်တယ်
ထုံနည်း၎င်းကျွန်တော်ရဲ့လောကကြီးကဘုရားသခင်လက်ထက်မှာရှေ့မှာဖြစ်တယ်။အာမင်။ဒါဆိုကျွန်တော်ရဲ့အတိတ်ဖြစ်ခဲ့တဲ့အရာကျွန်တော်တို့ပြန်ယူလို့မရတဲ့အရာဖြေရှင်းလို့မရတော့တဲ့အရာအထူးသဖြင့်ကျွန်တော်တို့အတွင်းဝေဒနာလို့ခေါ်တဲ့ inner healing inner wound အတွင်းဝေဒနာအတိတ်ကဖြစ်ခဲ့တဲ့အရာမပြောင်းနိုင်တဲ့အရာရှိတတ်တယ်။အဲ့ဒီအရာတွေအားလုံးကိုလည်းဖြေရှင်းပြီးတဲ့ကဘုရားသခင်ရဲ့မျက်မှောက်တော်ပဲ။ဘုရားသခင်ရဲ့နိုင်ငံတော်ပဲ။ဒါကြောင့်ဘုရားသခင်နိုင်ငံတော်ကပြဿနာအားလုံးရဲ့အဖြေဖြစ်တယ်။နော်ဒါကြောင့်ကျွန်တော်တို့ပြဿနာဘယ်ကစတယ်လဲအရင်အမြင့်တိဖို့လိုတယ်ဘုရားသခင်ဖန်ဆင်းစကအလွန်ကောင်းတယ်အလွန်ကောင်းတယ်လို့ပြောတော့ကြောင်းမကောင်းတဲ့အရာပါတစ်ခုမှမရှိတဲ့ဤရင်ဥယင်ဖြစ်တယ်အကုန်ကောင်းတယ်အလွန်ကောင်းတယ်နော်တို့အရာတွင်ဘုရားစကားနားမထောင်ဘဲအပြစ်ကိုလုံမိတဲ့အချိန်ကစပြီးအပြစ်တရားလောကထဲဝင်လာတဲ့ကမှတည်ခြင်းတရားဝင်လာရတယ်အဲ့ဒီတည်ခြင်းတရားပြည့်စုံဖို့ရတဲ့ဒုစရိုက်ပြည့်စုံမှတည်ခြင်းတရားဆိုရောက်လာတာဒုစရအပြစ်ဝင်လာရတယ်တည်ခြင်းတရားဝင်လာရတယ်အဲ့ဒီကစပြီးတော့ပြဿနာဆောက်လာတာပဲနော်ဘယ်တော့အဆုံးပြဿနာပါလဲအပြစ်တင်ခြင်းဟုတ်ရဲ့လားအာရမ်ဖျားလာရှာတယ်ဖျားကအာဒမ်ကိုရှာမတွေ့ဘူးလားတွေ့တာပေါ့အာဒမ်ကအီဒင်ဥယျာဉ်ထဲမှာရှိနေတုန်းပဲလေအီဒင်ဥယျာဉ်ပြင်မှာမရှိသေးဘူးအီဒင်ဥယျာဉ်ထဲမှာရှိနေတုန်းပဲအပြစ်လုပ်ပြီးကစားတော့ကဘုရားသခင်ဘာလို့အာဒမ်ကိုခေါ်ရလဲဘာလို့အာဒမ်ကိုရှာတယ်လဲဘုရားသခင်မျက်မှောက်တော်တဲ့ကပျောက်သွားလို့မဟုတ်ဘူးဘုရားသခင်ရဲ့အကြံအစီတော်ထဲကပျောက်သွားလို့ဘုရားကရှာတာဖြစ်တယ်ဒီကျွန်တော်တို့တက်တာထဲမှာဘုရားသခင်အကြံအစီတော်ထဲမှာမနေဘဲကိုယ့်ရဲ့အကြံအစီကိုယ့်ရဲ့အလိုအတိုင်းအသက်ရှင်ခဲ့ရင်လဲကျွန်တော်တို့ကဘုရားသခင်အကြံအစီတော်ထဲကလွဲနေတော့ပျောက်နေတော့သူများဖြစ်တယ်တင့်ကိုဘုရားသခင်ရှာနေတယ်ဘုရားသခင်ကျွန်တော်တို့ကိုအရင်ချစ်တော်ဘုရားပါဖျားရည်ကျွန်တော်ကိုရွေးကောက်တဲ့ဖျားပါဖျားရည်ကျွန်တော်ကိုအရင်ရှာတဲ့ဖျားပါသင်ပင်မှာပုံးမလဲဖျားတခင်ရဲ့မျက်မှောက်တော်ကနေပုံးလို့မလွတ်ပါဘူးမရဏနိုင်ငံကိုသွားမလားတဲ့မရဏနိုင်ငံထဲမှာလည်းငါရှိတယ်တဲ့ပင်လယ်အောက်ထဲမှာသွားမလားပင်လယ်အောက်ထဲမှာလည်းငါကျန်းပြင်မှာလည်းငါရှိတယ်ဖျားတခင်လွတ်တဲ့နေရာပင်မှာမှမရှိဘူးသင်ကိုဖျားတခင်တွေ့လားတွေ့တယ်ဘာလို့ဖျားတခင်ပင်မှာလဲလို့မေးရခြင်းကဖျားတခင်ရဲ့အကြံအစီတော်ထဲကပျောက်နေလို့ရှာနေရတာဖြစ်တယ်နော်ဒီနေ့တင့်ကိုဘုရားသခင်အရန်ချစ်တယ်တိတ်တံပိုးထားပါတယ်အရောက်တိုင်းကိုဘုရားသခင်ချစ်တယ်အာမင်ဒီနေ့တင့်ကိုဘုရားသခင်ချစ်တယ်ဆိုတော့တင်တိရှိနားလေခံစားရပြီးဘုရားသခင်ရဲ့မြတ်တာတင့်ကိုအနိုင်ယူတော်နေဖြစ်ပါစေဘုရားသခင်ချစ်တယ်လို့သိပြီးတော့ဘုရားသခင်မြတ်တာနားလေသွားတဲ့လူကဘုရားသခင်မကြိုက်တာလည်းမလုပ်ချင်တော့ဘူးဘုရားသခင်ရဲ့ဝေးရကိုလည်းမသွားချင်တော့ဘူးဒါကြောင့်တိုင်းတော်မှာနေရသောနေရတဲ့ကအခြားသောနေရာမှာနေရသောရေပောက်တထောင်ထက်တာ၍ကောင်းတယ်လို့ဒါဝိမင်းကပြောခဲ့တာဖြစ်တယ်ရှင်ဘုရင်လေကဘာပေါ်မှာအကောင်းဆုံးစီးစင်ခံစားရတဲ့သူလေဒါပေမဲ့ဒါဝိမင်းကြီးကနန်းတော်မှာခံစားရတဲ့စီးစင်ထက်တိုင်းတော်မှာတကားဆောင်အနေနဲ့တောင်မှာတာ၍နေခြင်းတယ်လို့ပြောတော်ဘုရားခင်ဖြစ်တယ်ကျေးဇူးတော်ကြောင့်ဒီနေ့ကျွန်တော်တို့ဘုရားခင်မျက်မှောက်တော်မှာနေရတဲ့ခွင့်ဘုရားခင်ပေးတာဖြစ်တယ်ကျေးဇူးတော်ချီးမွမ်းကြရအောင်နော်အပြင်းနေဘူးတဲ့ကနေပြီးတော့အဲကွန်အေးတဲ့ခါနဲ့ဝင်လာတဲ့ခါမှာအခြေအနေပြောင်းသွားလား environment လို့ခေါ်တဲ့ပတ်ဝန်းကျင်ပြောင်းသွားတာလားပြောင်းသွားတယ်ခံစားရလားခံစားရတယ်အမလေးချွေးတွေတိတ်သွားပြီးတော့အမောပြေးပြီးတော့အသက်ရှူလဲအေးပြီးတော့နော်ခံစားချက်ပြောင်းသွားတယ်အခြေအနေပြောင်းသွားတယ်ဖျက်တကယ်မျက်မှောက်တော်ကထိုထက်မကတာ၍အေးချမ်းသောငြိမ်သက်ခြင်းရှိသောဝမ်းမြောက်ခြင်းရှိသောနေရာဖြစ်တယ်။နော်ကျွန်တော်တို့မာသဲအခန်းကြီး၅ထဲမှာတောင်ပေါ်ဒေသနာမှာစိတ်နှလုံးနှိမ်ချသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်တယ်။ကောင်းကင်နိုင်ငံအကြောင်းဖျက်ကင်နိုင်ငံတော်အကြောင်းစပြီးတော့ကျွန်တော်တို့ကိုပြောလာတာဖြစ်တယ်။ Be humble နော်အရင်နှိမ်ချခြင်းရှိဖို့အရေးကြီးတယ်လူကရှိခြင်းမရှိခြင်းမဟုတ်ဘူးတရုံးစားလဲတရုံးစားလဲမာနာရှိတယ်နော်မထင်နဲ့စည်ရင်သားမှာမာနာမရှိဘူးမထင်နဲ့ချမ်းသာမှာမာနာရှိတယ်လို့မထင်နဲ့လူတိုင်းမှာမာနာရှိတတ်တယ်အဲ့ဒီမာနာကဘယ်ကလာလဲစာတန်မာနာစီကလာတာဖြစ်တယ်ဘုရားတခင်စီကလာတာမဟုတ်ဘူးဘုရားတခင်ကနှိမ့်ချတော့ဘုရားဘယ်တော့ဒီနှိမ့်ချလဲဘုရားဘုန်းစီစဉ်ရှိတဲ့မြတ်စွန့်ပြီးတော့ကောင်းကင်တမတက်တဆင့်နှိမ့်ချပြီးတော့မှကျွန်တော်တို့ကိုချစ်တော့ကျွန်တော်တို့ကဲတော့ရေတွက်
အပြစ်သားကဲ့သို့ရေတွက်ဝင်တယ်ရေတွက်ဝင်တယ်ဆိုစကားနားလေရလားနော် to identify with us ဆရာဒီဥပမာမှာသုံးတာတော့ကြာပါပြီအမြဲတော့သုံးနေကြဖြစ်တယ်အနူရွာမှာအနူအယောက်တရားရှိတယ်ဆိုပါတော့ရေတွက်ထားတယ်ဘယ်နှယောက်ရှိလဲအယောက်တရားအဲ့ဒီအနူရွာကိုတာတနာပြုဆရာတပါးရောက်လာတယ်သူကအနူမဟုတ်ဘူးလေသူကလူကောင်းအလူတော့မှသူကလူချောရေတွက်ဝင်လားမဝင်ဘူးသူကလူကောင်းเนาะဆိုတော့တနေ့ကျတော့ဒီတန်တာတုဆရာကငါတသက်လုံးဒီအနူတွေအတွက်ပဲအသက်ရှင်တော့မယ်အနူတွေအတွက်ပဲတန်တာပြုတော့မယ်အနူတွေနဲ့ထတ်တူထမြဖြစ်ဖို့ငါအဖြစ်ခံမယ်ဆိုပြီးတော့အနူတယောက်ရဲ့ပြီးတွှဲွှဲတေးတွှဲွှဲလက်ကိုယူပြီးတော့ဆုပ်စားလိုက်တယ်အနူပိုးသူမြို့ချလိုက်တယ်သူ့စီမှာအနူပိုးရောက်သွားပြီလာနေကြတဲ့ခါကျတော့ထုံလာပြီနော်အနူရဲ့လက္ခဏာကဆဆချင်းကထုံချင်းပဲမတိချင်းပဲအပြစ်လက္ခဏာနဲ့အတူတူပဲအပြစ်ကမတော်တဆလုံးမိတဲ့အခါမှာပထမကမတော်တဆလုံးမိတယ်ချော်လဲတာမထားပဲနဲ့ရောထိုင်တယ်ကြာတော့အပြစ်ကတဖြည်းဖြည်းဖြည်းနဲ့အပြစ်ကိုသဘောကျလာတယ်သဘောတူလာတယ်ပြီးရင်ကိုယ့်ရဲ့ habit အချင်းကဲ့သို့ဖြစ်သွားတဲ့အခါမှာအပြစ်ကိုအပြစ်မှမသိတော့ဘူးအော်တပါစိတ်တံပူခတ်သွားတယ်နော်ဆိုတော့အနူကလည်းထုံနေလကောင်းပဲဆိုအဲ့ဒီအနူသူကနူသွားတဲ့ခါမှာအဲ့ဒီယွာမှာအခုအနူဘယ်ယောက်ရှိသွားပြီလဲတရားနဲ့မှတယောက်ဖြစ်သွားပြီရေတွက်ဝင်သွားပြီနော်ဒီယေရှုခရစ်တော်ကအပြစ်ဗီဇမပါပဲတန်ရှင်သောဝိညာဉ်တော်အဖြစ်အပျိုကညာဝန်းထဲမှာမွေးဖွားခြင်းခံပြီးတော့မှခုခေတ်ဆိုတော့နားလဲလွယ်တော့ပြီပေါ့နော် test tube baby ပေါ့နော် test tube baby အပျိုကညာပေယောက်ျားရမှာမဆက်ဆံဘူးတဲ့အပြုညာဝန်းထဲမှာတတိသားအောင်တဲ့အဲ့ဒီဖန်ပြတတိသားကိုထည့်ပေးလိုက်ရင်အချိန်တိုင်းမွေးဖွားလို့ရတယ်ပထမဆုံးဖခင်မပါတဲ့တတိသားအပြင်မွေးဖွားတာကမေတော်မာရီဖြစ်တယ်နော်အဲ့ဒီမွေးဖွားလာတဲ့ဇာအပြစ်ဇာတိမပါလာတော့ကြောင့်ဗီဇအပြစ်မပါလာတော့ကြောင့်အပြစ်လည်းမလုတတ်ဘူးအပြစ်လည်းမရှိတော့ညာလဲယေရှုခရစ်ကအပြစ်သားများကဲ့သို့ရေတွက်ဝင်တယ်တဲ့။နော်ဒီနေ့လူတတ်မှုကြောင့်တရားသူကြီးကတေးတန်ချမှတ်ပေးတဲ့လူတယောက်အတွက်ကိုစားခံပြီးသူ့အစားငါအတိခံမဲ့လူရှိလား။မရှိပါဘူး။ဖြောင့်မတော်သူအတွက်ကြောင့်အတိခံမိသူရှိခဲ့၏။သူတော်ကောင်းအတွက်ကြောင့်အတိခံမိသူရှိကောင်းရှိလိမ့်မည်မှန်စေတော်တဲ့။ရတဲ့ကင်ကငါတို့အတွက်အတိခံတော်အကျိုးနဲ့ရှိစေမယ့်အချိန်တန်မှာငါတို့အတွက်အတိခံတော်မူသည်ဖြစ်၍ငါတို့အားအဘယ်များသောချစ်တော်မူကြောင်းကိုထင်ရှားစွာပြတော်မူတယ်ချစ်တယ်လို့ပြောတဲ့အခါမှာစကားတက်တက်နဲ့ပြောလို့မရပါဘူးအမှုရလည်းပါရတယ်လက်လည်းပါရတယ်ဟုတ်တယ်နော် God bless you နွေးလို့ဝါလို့နဲ့ပြောလို့မရပါဘူးယေရှုခရစ်တော်ဖျားခင်ကိုယ်တိုင်ကျွန်တော်တို့ကိုကောင်းချီးပေးခြင်းလို့ဖျားဘူးစင်ဆွန့်ပြီးတော့လောကထက်ကလောကထက်ကိုကြွလာတဲ့ဖျားကျွန်တော်ကဲ့သို့အပြစ်သားကဲ့သို့ရေတွက်ဝင်တော်မူသောဖျားဒါတင်ပဲလားမကပါဘူးเนาะဒါကြောင့်မို့ခုနကျမ်းစကားကိုပြန်သွားကြရအောင်အချိန်ပြည့်စုံပြီ The time is fulfilled The kingdom of God is at hand ဤကလို့ကြတော့ at hand ဆိုတော့လက်တကမ်းမှာရှိတယ်လို့ပြောတာဖျက်ကင်နိုင်ငံတော်ကတင်းရဲ့လက်တကမ်းမှာပဲရှိတယ်အဲ့ဒီဖျက်ကင်နိုင်ငံတော်အထဲကနိုင်ငံတော်ကပြဿနာအားလုံးရဲ့အဖြေဖြစ်တယ်ဘာကြောင့်လဲလို့ပြောတဲ့ခါမှာအဲ့ဒီခရစ်တော်ပြောတဲ့အချိန်ကာလမှာအချိန်ပြည့်စုံပြီ Kairos Divine Time of God ဖျက်သခင်ကအချိန်ကိုပိုင်တော်ဖျက်ဖြစ် timeless လို့လည်းပြောလို့ရတယ်အကတမရှိတဲ့ဖျက်လည်းပြောလို့ရတယ်ဖျက်ရဲ့အချိန်ကအမြဲတမ်းပြည့်စုံသောအချိန်ဖြစ်တယ်ဥမာဆိုကြပါစို့တင့်အတွက်ထာဝရရွေးနှုတ်ကယ်တင်ဖို့ကဘာမတီမရှိမီကတဲ့ကယေရှုခရစ်အပြည့်တင့်ကိုဘုရားကရွေးကောက်ထားပြီးသားဖြစ်တယ်။ဘယ်နေ့ဘယ်ရက်ဘယ်ချိန်မှာသင်ဟာဣဝိလိဒင်းစကားကိုကြားပြီးတော့ယုံကြည်လက်ခံမဲ့နေ့ဖြစ်တယ်ဆိုတာဘုရားကတတ်မှတ်ထားပြီးသား။အဲဒီလိုတတ်မှတ်ထားတဲ့အချိန်တစ်ခုမှာပေါ့လေဥမာဆိုကြပါစို့မနေ့ကခရုစိတ်မှာသင်စကားကြားပြီးတော့ပြောင်းလဲသွားတယ်ဆိုပါတော့အဲ့ဒါတင့်အတွက်အချိန်ကပြည့်စုံသွားတာဖြစ်တယ်။divine time kairos เนาะကျွန်တော်တို့ဘုရားသခင်ရဲ့အချိန်ပြည့်စုံခြင်းကိုရောက်တော့တာဖြစ်တယ်
ယနေ့လဲသူဖျက်တဲ့နိုင်ငံတော်ကသင်ရဲ့တက်တာမှာပြည့်စုံသောအချိန်ဖြစ်ပါစေ။နှလုံးသားတကားဖွင့်တော်သူယုံကြည်ခံယူပြီးပြန်သွားတော်သူ embrace လုပ်တဲ့လူပွေဖက်ယူသွားတဲ့သူကတော့ရသွားမှာပါပဲ။ဆိုတဲ့ခါမှာကျွန်တော်ဘာလို့တွေ့ရလဲလို့ပြောတဲ့ခါမှာပြည့်တနာအားလုံးရဲ့အဖြစ်ကောင်းကင်ကဘာဖြစ်လို့လဲလို့ပြောတဲ့ခါမှာအဲ့ဒီအချိန်ကာလမှာဤသရလူမျိုးကပါလက်စတိုင်းနော်ရဲ့လက်အောက်မှာကျုံခံရတဲ့အခြေအနေမှာဖြစ်တယ်နိုင်ငံရေးစီးပွားရေးလူမှုရေးပညာရေးအားလုံးဖိနှိပ်ချုပ်ချယ်ကျုံပွားမှာနေရတဲ့အချိန်ဖြစ်တယ်နိုင်ငံရေးပြည်ထောင်တာကိုနိုင်ငံရေးအရာဖရားကမဖြေရှင်းပေးဘူးနိုင်ငံရေးပြည်ထောင်တာကိုနိုင်ငံရေးအရာဖြေရှင်းပေးမယ်ဆိုရင်နိုင်ငံရေးကြွန့်ကျင်တဲ့အင်မတန်တော်တဲ့ခေါင်းဆောင်ကိုဖရားကဆီလို့မှာပေါ့မဆီလို့ဘူးစီးပွားရေးပြည်ထောင်တာကိုစီးပွားရေးအရာဖြေရှင်းမယ်ဆိုရင်စီးပွားရေးပညာရှင် PhD ဒေါက်တာဘွယ်ရတဲ့ကြွန့်ကျင်တဲ့လူကိုဖရားကဆီလို့မှာပေါ့မဆီလို့ဘူးစီပွားရေးပြဿနာကိုစီပွားရေးအရာမဖြေရှင်းပြီ။ဘာကြောင့်လဲလို့ပြောတဲ့အခါမှာပြဿနာအားလုံးရဲ့အရင်အမြစ်ကနေဖြေရှင်းပေးတဲ့ဘုရားဖြစ်တယ်။နားလည်အောင်ပြောရမယ်ဆိုရင်ဥပမာဆိုကြပါစို့ဒီတည့်ရပင်ကဲ့သို့အတီးအများကြီးတီးတဲ့အပင်တပင်အပြစ်ပင်လို့ဆိုကြပါစို့အချိန်တန်အရွယ်ရောက်လာရင်အဲ့ဒီအပြစ်ပင်ကအပြစ်တီးတည်တီးလာမယ်။အဲ့ဒီအပြစ်တီးကိုမကြိုက်ဘူးခြွေပလိုက်တယ်။ခြွေသွားတယ်ကုန်သွားတယ်နောက်ရာတီရောက်လာတဲ့ကမှာပြန်ပေါ်လာမှာပဲပြန်တီးလာမှာပဲဘယ်တော့ပဲချွေချွေအချိန်တိုင်းတီးလာမှာပဲလူကဘာကြောင့်အပြစ်လုပ်တယ်လဲအပြစ်ဗီဇပါလာတော့ကြောင်းအပြစ်မာနရဲ့ထိမ့်ချုံမှုအောက်မှာနော်အေဖက်အခန်းကြီးနှစ်အငယ်တက်မှာအထက်ကတင်တို့ဒီလောကီတရားနှုတ်တို့လိုက်၍အာကာသကောင်းကင်ကိုအစိုးတရားအတော်နတ်ဆိုးမင်းတို့၏အလိုနှင့်အညီဒုစရအပြစ်တို့နဲ့ကျင်လည်၍ထိုဒုစရအပြစ်နဲ့သေးလျက်ရှိနေတော့တင်းတို့ကိုပြင်ဘုရားသခင်ဒီအသက်ရှင်စေတော်မူပြီတဲ့။နော်ထိုဒုစရအဖြစ်နဲ့သေးလျက်ရှိနေတော့သူနော်လောကီတရားနှုတ်တော့လိုက်တယ်ဆိုတော့မာနရဲ့အလိုအတိုင်းကျိုးဆွဲရကတဲ့ရုပ်သေးလိုပဲကျွန်တော်ကနေရတာ။တင်းအပြစ်လုပ်တာတင်းလုပ်ချင်လို့မဟုတ်ဘူးမာနကလုတ်ခိုင်းလို့ကျိုးဆွဲလို့လုပ်နေရတာဖြစ်တယ်။အဲ့ဒီပြဿနာရဲ့အရင်အမြစ်ကအပြစ်ကလာတာမာနစိကလာတယ်ဆိုတော့အဲ့တော့တိဖို့လိုတယ်။တော့ခုနအပြစ်ပင်ရဲ့အသီးလုံးဝတော့တာအတီးပြတ်မတီးရအောင်ကအဲ့ဒီအပင်ကိုခုတ်အမြစ်ကနေဆွဲလို့ဆွဲလို့လှန်လိုက်ပြတော့မှာပဲဒီအတီးဒီအပင်ကအတီးပြတော့မှာမတီးတော့မတီးတော့မှာလေအတီးပြတော့မှာပြန်မရှိတော့မှာအဲ့ဒီနီးကိုပြောတာဖြစ်တယ်နော်ဒါကြောင့်ယေရှုခရစ်တော်ဘုရားသခင်ပြောလာတဲ့စကားကဘုရားသခင်နိုင်ငံတော်တည်လို့နီးပြီတဲ့ဘုရားသခင်နိုင်ငံတော်ကကျွန်တော်ပြည်ထောင်တာအားလုံးပညာရေးနိုင်ငံရေးစီးပွားရေးလူမှုရေးအားလုံးရဲ့အဖြေကဘုရားသခင်နိုင်ငံတော်ဖြစ်တယ်နိုင်ငံတော်လို့ပြောတဲ့အခါမှာအုတ်ဆိုးတော်သူရှိတယ်၊နေနမိတ်ရှိတယ်၊အခြေခံဥပဒေရှိတယ်၊အုတ်ဆိုးခံတော်သူရှိတယ်။ကြည့်ကျွန်တော်မြန်မာပြည်မှာအခြေအနေအမျိုးမျိုးကြောင့်နေလို့မရတော့လို့အဆင်မပြေလို့ထိုင်းနိုင်ငံဘက်ကိုထွက်ပြေးလာတဲ့လူတွေ၊တရားဝင်လာတဲ့လူ၊တရားဝင်လာတဲ့လူတွေအများကြီးပြောင်းလာတဲ့လူတွေရှိကြတယ်။နိုင်ငံတူသီးလားမတူတော့ဘူး။အုတ်ဆိုးတဲ့လူတူသီးလားမတူတော့ဘူး။ဥပဒေတူသီးလားမတူတော့ဘူး။နော်။ဒီ American Hollywood ရုပ်ရှင်တွေမှာအမေရိကန်နိုင်ငံမှာတ냐တိုက်ပြီးတော့ဘယ်ကိုထွက်ပြေးကြလဲမက္ကဆီကိုနိုင်ငံကိုထွက်ပြေးကြတယ်ရဲတွေလိုက်တယ်ရုပ်ရှင်အရာဒါရိုက်တာကလည်းယင်ဖို့အောင်နော်ယင်တမမဖြစ်အောင်ပြတယ်ဟာနေဆက်ရောက်တော့မယ်လွတ်တော့မယ်လွတ်တော့မယ်နေဆက်လဲကြော်သွားရောဗန်တ냐တွေကလွတ်သွားပြီငါတို့ကအမေရိကန်ရဲကဘာမှလုပ်လို့မရတော့ဘူးနိုင်ငံမတူတော့ဘူးဥပဒေမတူတော့ဘူးနော်အဲ့ဒါကိုနားလည်အောင်ပြောတာပါဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုကောလောသဲအခန်းကြီး1အငယ်73မှာမောင်မိုက်တကိုးမှလည်းသင်တို့ကိုနှုတ်ယူ၍ချစ်တော်မူသောသားတော်၏နိုင်ငံတော်ထဲသို့ခေါ်သွင်းတော်မူ၏။နားလည်အောင်ပြောရင်တော့ရွေးနှုတ်ကဲ့တင်တဲ့တိုးတငယ်အသွေးနွားတငယ်အသွေးနဲ့မဟုတ်ဘူး။ဘုရားသခင်ရဲ့တပါးတိတော်သားတော်ခင်ယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်ကျွန်တော်တို့ကိုရွေးနှုတ်ပြီးတော့အဖို့ခပေးပြီးတော့တန်ရတန်ကြီးပေးပြီးတော့ကျွန်တော်တို့ကိုရွေးနှုတ်လိုက်တယ်။တနည်းအားဖြင့်စာတန်နိုင်ငံဆိုတာရှိတယ်ဘုရားသခင်နိုင်ငံဆိုတာရှိတယ်ဟုတ်ပြီနော်မောင်မိုက်တကူစာတန်နိုင်ငံမမြင်ရတော့လည်းပဲရှိတော့နိုင်ငံဖြစ်တယ်ဘုရားသခင်နိုင်ငံတော့မမြင်ရတော့လည်းနေဆာထာဝရတည်သောနိုင်ငံဖြစ်တယ်ကျွန်တော်တို့စမတ်ဖုန်းတွေသုံးတဲ့ခါမှာကျွန်တော်ဟိုတော့က Nokia ဖုန်းတွေသုံးတော့ကဆိုရင်လေကျွန်တော်ဘယ်နေရာမှာရှိတယ်ဆိုတော့ကျွန်တော် location ကိုနာမည်နဲ့ပေါ်ပြတယ်တာတည့်ရကျွန်တော်ရုံးမှာနေရင်းနဲ့ဖုန်းကိုကြည့်မိတယ်ကလောင်တော်ရဲ့တဲ့ဒီဘက်ကတလန်းရွှေ့လိုက်တဲ့ခါကျတော့ဖရခနုံတဲ့ဟာပြောင်းသွားတယ်တလန်းမဲ့กว่าတယ်ဒါကြောင့်ဒီဘက်ကပြန်လှုပ်ကြည့်တယ်က
လုံးတွေပြောင်းသွားပြန်ရောတပည့်ကိုပြောင်းကြည့်တော့ချစ်ဖရခနုံပြောင်းသွားပြန်ရောနေနေမိတ်ရှိတယ်မြင်ရလားမမြင်ရဘူးကျွန်တော်တို့ပထွေတင်တဲ့လူတွေနားလေတယ်စိတ်မှတ်မြင်လို့ခေါ်တယ်စိတ်မှတ်မြင်လောင်ကြည့်တုလက်ကြည့်တုဆိုကျွန်တော်တို့တတ်မှတ်ထားကြတယ်ကမ်းမမြင်လမ်းမမြင်ကောင်းကင်မှာသွားတဲ့လင်းပြန်ပြီးပင်လေထဲသွားတဲ့ပင်လေကူတင်ပေါ်နေဘယ်နေရာမှာတည်ရှိတယ်လဲဆိုတာကလောင်ကြည့်တုလက်ကြည့်တုနဲ့အတိအကျထောက်ပြလို့ရတယ်မလွယ်ဘူးဘယ်တော့မှမလွယ်ဘူးเนาะတည်နေရပြလို့ရတယ်ပြောချင်တဲ့အရာကကျွန်တော်တို့နိုင်ငံနေနမိတ်ရှိတယ်ဆိုတာကိုပြောပြချင်တယ်ဒါကျွန်တော်တို့ကဘယ်မှာမွေးဖွားတယ်လဲဤလောကထဲမှာမွေးဖွားလာတဲ့အခါမှာလောကကြီးတွေဘယ်လိုရောက်လာလဲမွေးဖွားခြင်းအပြင်ရောက်လာတယ်ဘယ်နိုင်ငံမှာလဲအမောင်နိုင်ငံထဲမှာမွေးဖွားတယ်ဒါကြောင့်အမောင်နိုင်ငံရဲ့အုပ်ဆိုးခြင်းမနာရဲ့တကိုးမနာရဲ့ကြိုးကင်မှုအောက်မှာကြီးလာကြတော့ကြောင့်အဲ့ဒီမနာရဲ့ဂျုံဘွားကနေနော်တေဂျင်းရဲ့ဂျုံကလည်းလွတ်မြောက်ဖို့ရတဲ့ခရစ်တော်ငါတို့အတွက်အတည်ခံခဲ့တယ်လို့ပြောတယ်ရွေးနှုတ်ခဲ့တယ်ဘယ်အချိန်မှမလွတ်မလဲတဲ့ဘယ်အချိန်လွတ်မြောက်မလဲပညာတရားကိုကျင့်ပြီးတော့လွတ်နိုင်သလားတဲ့ပညာတရားကအဖြစ်ပညာတရားကအားနည်းတယ်တဲ့ပညာတရားအဖြစ်အဘယ်သူများဖြောင်းမရတော့မရောက်နိုင်ဘူးတဲ့ဘာကြောင့်ပညာတရားဖြောင်းမရတော့မရောက်နိုင်ပြီမဲ့ဘာလို့ဖြောင်းပညာတရားကိုပေးရတာလဲစဉ်းစားဘူးလားနော်ပညာတရားကမကောင်းဘူးမဟုတ်ဘူးကောင်းတယ်ဘာကြောင့်လဲပညာတရားဒီလဲဘုရားသခင်ထာမလာတော့ကြောင်းကောင်းသောအရာဖြစ်တယ်ပညာတရားတာမပေးရင်အာနေပြီးတော့ကျွန်တော်တို့ဖြောင်းမရမရောက်ဇေနိုင်တာမှန်ပေမဲ့ပညာတရားကိုတာမပေးခဲ့ရင်ကျွန်တော်တို့ကအပြစ်ဗီဇာလောကတဲကိုဝင်လာကြတဲ့ကမာနရဲ့လက်ထက်မှာရောက်ကြတဲ့ကကျွန်တော်တို့ကအပြစ်ကိုအပြစ်မှမသိပဲနဲ့လွတ်လွတ်လပ်လပ်အော်တပါစီကြီးကြီးနဲ့အပြစ်ကိုပျော်ပျော်ကြီးလောက်ကြတော့မဲ့လူတွေဖြစ်တယ်နော်ဒါပေမဲ့ပညာတရားရောက်လာတဲ့အခါမှာပညာတရားအပြင်မခိုးနဲ့ခိုးရင်တခိုးသူ့တမ်းမြတ်မပြစ်မနဲ့ပြစ်မရအပြစ်ရှိတယ်ဆိုပြီးတော့ပညာတရားအပြင်တိရတဲ့အခါမှာအထိန်ဖြစ်တယ်ပညာတရားအပြင်ကျွန်တော်တို့ကိုအထိန်ဖြစ်တယ်ဂျေဇူးတရားမရောက်လာခင်ခဏအထိန်ဖြစ်တယ်ဂျေဇူးတရားရောက်လာတဲ့အခါမှာနော်တာ၍မြတ်တော်တရားဖျက်ကကျွန်တော်ကိုယူဆောင်လာပေးတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်အသက်တာမှာဖျက်ကနိုင်ငံတော်အထဲမှာရောက်ပြီးတော့နိုင်ငံတော်ဥပဒေတအထဲမှာအသက်ရှင်တတ်ဖို့သိအရေးကြီးတယ်ဒီနေ့တင့်ရဲ့ပြဿနာတွေကိုပြေလည်စေဖို့နီလန်းကဖျက်ကနိုင်ငံတော်အထဲမှာကူပြောင်းဖို့ရတဲ့ဖြစ်တယ်မာနရဲ့လက်ထက်ကနိုင်ငံအမောင်နိုင်ငံထက်ကလွမြောက်ဖို့ရတဲ့ဘယ်ချိန်မှလွမြောက်မလဲတဲ့သေမှပဲလွမယ်ရောမဩဝါဒစာအခန်းကြီး9အငယ်1မှာပညာတရားဒီတင်းတို့ကိုအသက်ထက်ဆုံးမြတ်တာပိုင်ဒီကိုမတိကြသလောတဲ့။တေတော်သူကပညာတရားလက်ကောင်နဲ့လွတ်မြောက်သွားပြီဖြစ်တယ်။တော့ယေရှုခရစ်တော်ဘုရားသခင်ကလောကမှာအသက်ရှင်စဉ်ကာလမှာတနေ့ယော်ဒန်မြစ်မှာနီးချစ်ဆရာယောဟန်ကနောင်တနဲ့ဆက်ဆိုင်တဲ့ဗတ္တိဇံကိုပြီးနေတဲ့အချိန်သူကြွလာတယ်။ယောဟန်ပါပြောလဲငါနောက်မှာကြွလာတော့သူကငါတတ၍ကြီးမြတ်တော်သူဖြစ်တယ်။ထိုသူရဲ့ခြေနှင်းကျိုးချီပွေးအောင်တော့ငါကမထိုက်တံဘူးလို့ပြောတယ်။ဒါပေမဲ့ယေရှုခရစ်တော်ကဘာပြောလဲဆိုလို့ရှင်အလုံးစုံတို့ကိုကျင့်သင့်သည့်အတိုင်းငါ၌ပြုလော It is a proper way for us to be prepared ဒီစကားကိုသုံးထားတယ်။ To fulfill all the righteousness ပါကမီတော်ရှိမှဖြောင့်မှချင်းတရားအလုံးစုံလင်ပါမိအကြောင်းပြုပါခရစ်တော်နောင်တရဆရာအကြောင်းဘာမှမရှိဘူး။အပြစ်ဗီဇလည်းမပါလာဘူး။သူစေအပြစ်လည်းမလုပ်တော့ကြောင်းနောင်တရစအကြောင်းမရှိတော့လေလောကသားတွေနဲ့ identify လုပ်တယ်ထတ်တူထမြကိုစားခံပြီးတော့နောင်တရဖို့လိုအပ်တဲ့အကြောင်းကိုတုံတင်သွားပေးတာဖြစ်တယ်ဒါကြောင့်မို့နောင်တရကြလော့ဆိုတဲ့စကားကိုစပြီးတော့ first step နောင်တရဖို့ဖြစ်တယ်ပြီးတဲ့အခါကျမှအေဝံဂေလိတရားကိုယုံဖို့ရန်အတွက်ဖြစ်တယ်ပြီးတဲ့အခါဖျက်ကနိုင်ငံတော်အထက်မှနေပြီးတော့ဖျက်ကရဲ့အုပ်ဆိုးခြင်းကိုနေဖို့ရန်အတွက်ဖြစ်တယ်ဖျက်ကင်းဤနိုင်ငံတော်နဲ့ဖြောင်းမခြင်းတရားကိုရှေးဥစွာရှာကြလော့နောက်မှထိုအရာများတွေကိုထပ်၍ပြီးတော့မလို့ရအဲ့ဒါကပြဿနာအားလုံးရဲ့အဖြေကအဲ့ဒါမှာပါသွားပြီအာမင်ဒါကျွန်တော်တို့တတမှာဘယ်လိုလို့ဒီရာကိုလက်တွေ့လုပ်ရမလဲနံပါတ်1ကျွန်တော်တို့ကသာမဏေရဲ့လက်ထက်ကလွတ်မြောက်ဖို့ရတဲ့လူတယ်တနည်းအားဖြင့်ခရစ်တော်နဲ့အတူတည်ဖို့လိုတယ်လူကအပြစ်ဒုစရိုက်လုပ်မိတဲ့ခါမှာအပြစ်တရားဤအခါကတေခြင်းပေသည်လို့ကြံစကားလာသည့်အတိုင်းလူကတေကိုတေရမှာဖြစ်တယ်
ဒါကြောင့်ဆရာတယောက်ပြောတဲ့စကားဆရာတိတ်သဘောကျတယ်တချို့လူတွေကငါအပြစ်မရှိဘူးလို့ထင်တတ်တယ်ဖြောင့်မတ်တယ်လို့ထင်တတ်တယ်အဲ့ဒါတင်းရဲ့အထင်ပဲဖခင်ရဲ့စံချင်းနဲ့ကြည့်ကောင်းတာကိုတည့်ရဲ့နဲ့မလုပ်ရင်လည်းအပြစ်ယုံကြည်ခြင်းမပါဘဲနဲ့လုပ်ရင်လည်းအပြစ်ဆိုတော့တယောက်မှမလွတ်ပါဘူးဖြောင့်မတ်တော့သူမရှိတယောက်မှမရှိလူအပေါင်းတို့ဒီဒုစရအပြစ်ကိုပြု၍တင်းကြီးတင်းကြီးဒီအတ္တရီပြတ်ကြပြီ short of the glory ဖခင်ဘုံနဲ့ဆက်ပြတ်သွားပြီဖခင်ဘုံမရှိတော့ဘူးလို့ပြောနေတာတကူအချင်းကိုမတိဘူးလို့လေအဲ့ဒီဘဝကလည်းလွတ်မြောက်ဖို့ကဘယ်တော့မှလွတ်မြောက်မလဲတေမဘဲလွတ်မြောက်မှာဖြစ်တယ်ယေရှုခရစ်တော်ကငါတို့အတွက်အသေးခံခြင်းတခဲ့တဆောယုံဖို့တိဖို့လို့လေကျွန်တော်တော့ကလိုက်ဆိုပြပါခရစ်တော်သည်ကျမ်းစာလာသည့်အတိုင်းငါတို့အပြစ်ကြောင့်အသေးခံတော်မူ၏တော့ရောက်တော့ရဲ့တင်းကျူချင်းခံပြီးမှကျမ်းစာလာသည့်အတိုင်းသုံးရမြတော်နေ၌တည်ခြင်းမှထမြောက်တော်မူ၏ယေရှုတင်တယ်ပြောချင်တဲ့အရာကဝန်ခံခြင်းကတကိုးပါတယ်တဘောတူခြင်းဖြစ်တယ်တကိုးပါတယ်ကိုယ်ကိုယ်တိုင်ကိုယ်လည်းသိတယ်ဖျက်ခင်သိတယ်စာရမဏေလည်းသိတယ်ယေရှုခရစ်တော်ကငါအပြစ်အတွက်အသေးခံတယ်လို့ယုံတော်သူကခရစ်တော်နဲ့တူတည်ပြီလို့ဖျက်ကသတ်မှတ်ပေးတယ်တဲ့ရောမခန်းကြီး6အငယ်34မှာနော်သူယေရှုခရစ်ရဲ့နာမနဲ့ဗတ္တိဇံခံတော်သူဒီယေရှုခရစ်ရဲ့အသေးခံခြင်း၌ဗတ္တိဇံခံကြသည်ကိုမတိကြတော်ဗတ္တိဇံလို့ပြောတဲ့ခါမှာကျွန်တော်ယေထဲမှာဗတ္တိဇံခံတဲ့ခါမှာကျွန်တော်ထဲမှာယေဝင်လာတယ်ကျွန်တော်ယေထဲမှာနှိမ့်မြုပ်သွားတယ်ဆိုတဲ့အတိတ်ပဲဖြစ်တယ်နော်ဗတ္တိဇုဆိုတဲ့စကားနဲ့လာတာဖြစ်တယ်ခရစ်တော်ရဲ့တည်ခြင်းကကျွန်တော်ထဲမှာဝင်လာတယ်ခရစ်တော်ရဲ့တည်ခြင်းကကျွန်တော်ကိုဝင်ရထားတယ်ဘုရားသခင်ရဲ့ရှေ့မှာဘုရားသခင်ရဲ့အမြင့်မှာကျွန်တော်တို့ကခရစ်တော်နဲ့တူတည်သွားပြီလူဟောင်းဇာတိအပြစ်ကြောင့်တည်ရမယ့်လူကခရစ်တော်နဲ့တူတည်သွားပြီဖြစ်တော့ကြောင်းပြည်နယ်တရားလက်ကောင်နဲ့လွတ်သွားပြီဖြစ်တယ်အာမင်တော့ကျွန်တော်လွတ်လွတ်လပ်လပ်ဖျက်တဲ့ခင်ကိုချီးမွမ်းကြမယ်လို့ပြောတဲ့ကမှာတချို့ကဘာမှမခံစားရဘူးလေခံစားချက်ပေါ်မှာမယက်တီယက်တီဘူးမဟုတ်ဘူးတမန်တရားပေါ်မှာယက်တီဘူးဖြစ်တယ်ဟာလေလုယာတမန်တရားကလွတ်ပြီဆိုရင်လွတ်ပြီပဲရိုးရိုးလေးပဲဝန်ခံဖို့အရေးကြီးတယ်နော်တခါတော့ဆရာတို့ရုံမှာအက်ကွာရီယမ်ငါအလမွေးတယ်ငါကန်လေးမှာရွှေငါးလေးတွေမွေးထားတယ်ယုံကအပြူကြီးတွေဆိုတာကခဲ့တယ်နော်ငါရွှေငါးလေးတွေသူတို့ကသူတို့နေတာသူတို့ပြင်းပုံရတယ်တဲ့ဒီလာပြားငါထည့်လိုက်ပါအောင်တဲ့ဒီလာပြားငါနှစ်ကောင်သုံးကောင်ထည့်လိုက်တယ်ဒီလာပြားငါတွေကလည်းသူတို့ထက်အရွယ်သေးတယ်ကြဒါဒီလာပြားငါတွေကရွှေငါးတဲ့ပို့ပြီးစားတယ်ပို့ပြီးတော့တွက်လက်တယ်အစားများတော့ခဏလေးကြီးလာတယ်တလောက်လောက်ကောင်ကြီးလာတဲ့ခါကျတော့အစာစားတဲ့ခါမှာစားစရာမရှိရင်ရွှေငါးတွေကိုလိုက်သွ့ရောရွှေငါးတွေကအချစ်ကုန်နေကွာပြီးအနာတွေဖြစ်ရောဟာဘယ်လိုလုပ်ရင်ကောင်းမလဲတဲ့သူကြရေးကြံစီပါအောင်တဲ့ကျွန်တော်ကြံစီပြီးတော့ဘာလုပ်ရင်ကောင်းမလဲအော်ဟုတ်ပြီလို့ဟိုရှင်းလဲလျှောက်တာပြားလဲဆွဲတာပေါ့နော်ဟိုပလတ်စတစ်စကားပိုက်လေးကိုအလဲမှာကန့်ထားပေးလိုက်တယ်တစ်ဖက်ကရွှေငါးတစ်ဖက်ကဒီလာဗီယာငါးဆိုတော့အဆင်ပြေနေရောဒါပေမဲ့ပြဿနာကဘာလဲဆိုတော့ငစားကခါတိုင်းတလလုံးရတဲ့အထုတ်ကတပတ်နဲ့ကုန်ရောငစားခဏခဏကုန်ရောဟာမဖြစ်သေးပါဘူးတဲ့ဒီငားလေးနဲ့ဆင်မပြေဘူးတဲ့ဘယ်လိုလုပ်ကောင်းမလဲတဲ့အဲ့ဒါနဲ့ကဲဒါဆိုတော့မဖြစ်တော့ပါဘူးဆိုပြီးတော့ကျွန်တော်ရုံးမှာဘာမဆိုအစုံစားတဲ့လာအိုစ်ကညီကိုရှိတယ်သူ့ကိုကျွန်တော်ထုတ်ပြီးတော့ကြော်စားလိုက်ပါလို့ပြေးလိုက်တော့ပြဿနာရှင်းသွားရောဆိုတော့ဒီလာပြားငားမရှိတော့တဲ့ခါကျတော့အဲ့ဒီအလဲကစကားကိုဖြုတ်လိုက်တယ်လေဖြုတ်လိုက်တော့အကန့်အသတ်မရှိတော့ဘူးတော်ရွှေငါးတွေကသူတို့နေနေတဲ့နေရာမှာပဲနေပြီးတော့ဒီဘက်ကမတော်ရဲဘူးဗျကျွန်တော်ကြည့်ဒီစောင်းကျွန်တော်ကြည့်နေတာတောင်းကြတော့တကောင်ကဒီဘက်နေကိုကြော်လာပြီးတော့တော်တော်လီနေရကြည်ကြည်ကြည်ပြက်ပြက်ကိုတော်လာတော့ तू ကအယံပျော်သွားတယ်ငါးတွေပျော်တာလဲသူတို့လွတ်လွတ်ပြီးတော်တော်ကိုကြည့်ပြီးတော့သူတို့ပျော်တယ်ဆိုသိနိုင်တယ်လေနော်ခွေးတွေပျော်တာသိနိုင်လားအမီးနဲ့ဆိုခွေးတွေပျော်တာဖြစ်တယ်ခွေးတွေကြောက်ရင်အမီးကုတ်တယ်နော်စိတ်ဆိုးရင်တွားဖျဲပြတယ်ဆိုသူတို့စံဒီကလည်းသူတို့ရဲ့အမှုရာကိုကျွန်တော်ခံစားချက်ကိုကျွန်တော်တိနိုင်တယ်လေနော်ဆိုတော့ငါးလေးတွေအယံပျော်သွားတယ်လွတ်လပ်သွားတာပေါ့နော်ကျွန်တော်ကကြည့်ပြီးတော့ဩတင်ငတ်စာရသွားတယ်ယုံကြည်သူဆိုတာကအဲ့ဒီအကန့်အသတ်ကိုဖယ်လိုက်ပြီးတော့လွတ်လပ်မှန်းမတိပဲနဲ့မခံစားရလူတွေအများကြီးရှိတယ်လို့နော်တော့တခင်ဖျားနိုင်ဝမ်းမြောက်ကြလောတဖာငါဆိုဒီကဝမ်းမြောက်ကြလောတဲ့အာမင်တင်းရဲ့ဝမ်းမြောက်ခြင်းအားဖြင့်ဖယားဘုန်းကိုထင်ရှားစေတာဖြစ်တယ်ငါကဒီလိုပဲနေတတ်ပါတယ်ဆိုပြီးတော့ငောင်ပြီးတော့နေဖို့မဟုတ်ဘူးလူကျွန်တော်တို့ကလောကသားတွေဖတ်တဲ့စာလေးကျွန်တော်တို့ကိုကြည့်ပြီးတော့လူတွေကဟာ
ခရိယန်တကြည့်ပြီးတော့ပြင်းစရာကြီးกว่าငောင်စရာကြီးกว่าပြင်းစရာကြီးกว่าဆိုရင်လည်းဘုံမတင်ရှားဘူးပေါ့နော်ကျွန်တော်ပြောစရာကောင်းတဲ့လူတွေမြင်လူတွေကအားမချဘူးလားအားချတယ်တင်အားဖြင့်လူတွေကအားချတော်တို့ဖြစ်ပါစေအာမင်ကျမ်းစာထဲမှာ blessed ဆိုတဲ့စကားကောင်းကြီးခံစားရတဲ့စကားကအင်္ဂလိပ်စကားမှာ blessed ဆိုတဲ့စကားကစလုံးနှလုံးပေါင်းမှဖြစ်လာတာတလုံးက you are favorable by god ဘုရားကမျက်နှာပါပေးခြင်းခံရတော်သူယေရှုခရစ်အပြည့်တင်ဒီဘုရားမျက်နှာသာရတော်သူဖြစ်တယ်အာမင်ယေရှုခရစ်တော်ကနောင်တရဖို့ရအတွက်ရေနဲ့ပရိသတ်ခံပြီးပြန်တွက်လာတဲ့ကမှာကောင်းကင်ကတကားဖွင့်နေတယ်တဲ့ပြီးတဲ့ကမှာတင်ဒီငါမျက်နှုတ်ချစ်တဲ့မျက်နှုတ်ရငါဤချစ်သားပေသည်ငါနိတဲ့မျက်နှုတ်ရငါဤချစ်သားပေသည်ဆိုကောင်းကင်ကအတာမပြောဘူးလားပြောတယ်ဟာလေလုယာတော့ယေရှုခရစ်တော်ကြောင့်ခမည်းတော်ကတင့်ကိုချစ်ရတာဖြစ်တယ်တင်မျက်နှာရရတာဖြစ်တယ်အာမင်တင်ဒီမျက်နှာသာရှိတော်သူဖြစ်တယ်ပြီးတဲ့အခါမှာလုကာခုနှစ်မှာတပိတော်12ပါအပြည့်နောက်တစ်တပိတော်အဟို90ရှိတယ်နော်ခုနှစ်ချိတ်ရှိတယ်သူတို့ကိုခရစ်တော်ကငါနာမကိုအမည်ပြုပြီးနတ်ဆိုးတိကိုနင်ထုတ်ကြငါနာမကိုအမည်ပြုပြီးတော့အနာရောဂါညှိစေကြဆိုပြီးဆေလွတ်လိုက်တယ်ပြန်လာတော့အယံဝါမြောက်ကြတယ်ဟာယေရှုနာမနဲ့အနာညှိစေဆိုတော့လူတွေအနာပြောက်သွားရောယေရှုနာမနဲ့နတ်ဆိုးတိထွက်ဆိုတော့ထွက်သွားရောနမိတ်ကနာမြင်တော့အယံဝတ်တိုက်ပြန်လာဟာယေရှုနာမနဲ့အနာညှိစေပြီယေရှုနာမနဲ့ဆိုနင်ထုတ်ပြီဆိုပြီးဝမ်းတာပြီးပြောလာတယ်ယေရှုကသူတို့ကို rebuke လုပ်တယ်ခေါ်တယ်ဆုံးမမင်းတို့ငါနာမကြောင့်နတ်ဆိုးနေထုတ်ခြင်းအနာညှိစေခြင်းထက်မင်းတို့နာမည်ကောင်းကင်အသက်ဆင်းဆောင်ရမှာပါတာကိုဝမ်းမြောက်ကြပါတယ် hallelujah သင်တို့နာမည်ယေရှုခရစ်တော်ကိုကယ်တင်ရှင်ယုံကြည်လက်ခံလက်တဲ့နေ့ကစပြီးတော့နာမည်ကကောင်းကင်အသက်ဆင်းဆောင်ရမှာနာမည်ရေးထားပြီးသားဖြစ်တယ်ကျတော့ smartphone တွေနဲ့ message ပို့လို့မရဘူးလားနော်ကိုဘမပြီကို message ပို့လို့ရလားကြိုးရှိလားဘာကြိုးမှမရှိဘူးလူရဲ့တိတ်မပညာနဲ့ပို့လို့ရတယ်ပြရကငောင်းမနေငောင်းပို့လို့မရဘူးဆိုတာမယုံနဲ့ဆရာကြောက်ပါမမရှိဘူးယေရှုခရစ်တော်မြေကြီးပေါ်မှာတင်တယ်ငါကိုဝန်ခံတယ်ကောင်းကင်ပေါ်ကြာမင်းတို့ကဝန်ခံမယ်တဲ့ကောင်းကင်အသက်စင်းဆောင်တာမှာမင်းတို့နာမည်ပါပြီးဖြစ်တဲ့အတွက်ဝမ်းမြောက်စမ်းပါတဲ့အဲ့ဒီအချက်ကဝမ်းမြောက်ဖို့ရန်အကြောင်းစုံတင်သွားပြီအကြောင်းမရှိဘဲဝမ်းမြောက်တယ်လို့မြင်ဘူးလားဟင်အကြောင်းမရှိဘဲဝမ်းမြောက်တယ်လူလေတချို့အယူတွေလေလမ်းမှာတွားပြီးတော့ပြုံးသူတို့ကြည့်ရတာဟာအားကျစရာကြီးနော်ပြုံးပြောပြီးတော့နေပူမှလည်းမသိမိုးရွာမှလည်းမသိနော်ချိန်တို့ပြုံးပြောပြီးတော့ပြုံးပြောပြီးတဲ့ပြောတဲ့အယူတွေလည်းရှိတယ်စိတ်ဆိုးတဲ့အယူတွေလည်းရှိတယ်တဲ့လားဆရာကြားဖြတ်ကြောင်ညာဝင်ပေးလဲအောင်မယ်တကောက်တမိုင်းဥရေကလန်းအရင်ကလမ်းကြီးကြီးလေးပဲဆရာလေးဘင်းကားလေးနဲ့ထွက်လာတဲ့အချိန်အယူတယောက်ကဘဒုကိုစိတ်ဆိုးလည်းမသိဘူးတလောက်ကြောက်တုံးကြီးတလောက်ဂုံဝင်ကြောက်ကြီးအိမ်ပြီးတော့လေဘဒုပေါ့မလဲသူကြည့်နေတာဒါဆရာလည်းသူ့ရှိကြားရှိမောက်ရည်လဲဗျာသူ့ရှိမှာကရှောင်းလုံးလည်းမရနောက်ဆုံးလုံးလည်းမရဆရာကိုပေါ့တော့မင်းဆရာလည်းဘာလို့မှမသိဘူးအဲ့ဒါနဲ့ဝိညာဉ်တော်နုဆိုတာပဲဖြစ်ပါလိမ့်မယ်ဘာမှမစိစမ်းမကြစီပဲနဲ့ကားကောင်းတဲ့ကနေခေါင်းပြူပြီးတော့သူ့ကိုပြုံးပြလိုက်တာလေအဲ့ဒီအယူကလေကြောက်ကဲပြစ်ချပြောလေခါပြီးတော့ထွက်သွားရောနော်အပြုံးတစ်ချက်ရဲ့တကူရှင်လာဝမ်းမြောက်ချင်းရဲ့တကူနော်တင်းတို့ရှေ့မှာလာတဲ့ဧည့်သည်တွေမှုန်ကုတ်တာတင်းတို့လိုချင်လားပြုံးပြော်တာလိုချင်လားအဲ့ဒါကကျွန်တော်ကိုလွန်မှုတယ်နော်ပြုံးပြော်ပြီးလာတဲ့လူတယောက်လာတဲ့ခါမှာကျွန်တော်အားလုံးကလည်းပျော်တယ်မှုန်ကုတ်ပြီးတော့တယောက်လုံးကိုရှာကျွေးတဲ့နော်မျက်နှာနဲ့လာရင်လေလူတွေကတိတ်ရှင်မပြေဘူးလေနော်ရှင်မပြေဘူး influence လို့ခေါ်တယ်ဩဇာလွန်မှုတက်ရောက်သွားတာတော့ယုံကြည်သူဆိုတာကကောင်းကြီးခံစားရတော်သူဝမ်းမြောက်တော်သူသူတပတ်မနာလို့ရတော့အောင်ဝမ်းမြောက်တော်သူဟာလေလုယာတခါတော့ကာတွန်းတစ်ခုမှာတဲ့ဒီအတင်းတော်ကလည်းပျော်ပျော်ရှင်တာလည်းမတွေ့ရဘူးတဲ့မင်းတို့မပြောတတ်ဖို့ဆိုငါပြောအောင်ငါလုပ်မယ်တဲ့သူတကားဝါမှာချိတ်တယ်လောက်ထားတာဒီလိုပေါ့သူတပ်ပြီးဒီမှာချိတ်ပါးစပ်ကိုဖျဲပြီးတော့လောပြီးချိတ်ချိတ်နဲ့ဟိုသွားကိုဖျဲနေတဲ့ပုံစံဖြစ်အောင်လုပ်မယ်တဲ့နော်ဒီနေ့သခင်ဘုရား၌ဝမ်းမြောက်တော်သူကအစဉ်မြဲဝါမြောက်တော်သူဖြစ်တယ်အာမင်တော်မနေ့ကတက်တက်ခါနေတယောက်ခရစ်တော်ဘုရားတခင်ဆရာဆရာပြောတော်တယောက်နော်အထဲမှာရှိတဲ့ခရစ်တော်ကိုမြင်တတ်တော်သူနော်အားလုံးနဲ့ရှင်ပြေတယ်အာမင်တော်အချင်းချင်းတယောက်တယောက်ကိုတယောက်ခံ냐ပါဆိုတာအဲ့ဒါကိုပြောတာဇနီးမောင်နှံကိုပဲပြောတာမဟုတ်ဘူးအချင်းချင်းတယောက်ကိုတယောက်ပြောတာနော်သူ့အထဲမှာရှိတဲ့ခရစ်တော်ကိုထောက်ထားတော်အပြင်နောက်ရှင်ပေါသူကငါကားတဲ့ညီကိုရောရှိရကိုလာတဲ့အခါမှာတင်တို့အတွက်ခရစ်တော်အသေးခံခြင်းမှတပါငါဘယ်အရာကိုမှငါမသိဘူးလို့ငါပြထန်းတယ်တန်တိတ်တန်ချတယ်
เนาะတခါတည်းကကိုယ့်အကြောင်းမကောင်းတာမကောင်းတာပြောထားတဲ့လူကိုကျွန်တော်တီးတဲ့အခါမှာသူတို့ရှိမှရောတခါမှာအဆင်ပြေလားမပြေဘူးဒီကောင်ငေါ့ဒီဟိုတုန်းကဒီလိုလှုပ်ထားခဲ့တာเนาะနောက်ကြောဓာတ်ထုတ်ခဲ့တာငေါ့ပြောခဲ့တာတီးနေအဆင်မပြေဘူးเนาะအထူးသဖြင့်ကျွန်တော်ဆရာကြီးဆိုတာပြစ်မှတ်ပဲလीเนาะပြောခံရတဲ့အရာတွေအများကြီးရှိပါဒါပေမဲ့အဲ့ဒါတွေကိုခေါင်းထဲမှာထည့်အဲ့ဒါတွေကိုဆွဲလာနေအလုံးမဖြစ်ဘူးသူ့အထင်းမှာရှိတဲ့ခရစ်တော်ကိုမြင်တတ်ဖို့အရေးကြီးတယ်ခရစ်တော်ရဲ့အသေးခံခြင်းခရစ်တော်အသေးခံခဲ့ခြင်းကြောင့်ဖခင်ရှိမှဖခင်ကညစ်တဲ့ရတော်သူမျက်နှာသာရှိတော်သူဖြစ်ရတယ်မဟုတ်ဘူးလားအဲ့ဒါကိုပြောတာဆရာပြန်ချုပ်တော်မယ်ဆိုတော့ဖခင်နိုင်ငံတော်အထင်းမှာနေခြင်းကပြဿနာအားလုံးရဲ့အဖြေဖြစ်တယ်ဖခင်နိုင်ငံတော်တွေကိုကူးပြောင်းဖို့ကနောင်တရဖို့အေးဝီလီတရားကိုယုံကြည်ဖို့ရတဲ့ဖြစ်တယ်ဆိုတော့နောင်တရဖို့လို့ပြောတဲ့ကမှာခေါင်းကယေရှုခရစ်တော်ဖခင်ကိုယ်တိုင်နောင်တနဲ့ဆက်စပ်တဲ့ပါတိဇာမင်္ဂလာကိုခံယူခဲ့တယ်ယေရှုအသေးခံခြင်းကိုယုံတဲ့ကမှာယေရှုခရစ်တော်နဲ့အတူကျွန်တော်တို့ကနောင်တရပြီးတော့ဗတ္တိဇံမင်္ဂလာခံတဲ့အခါမှာကျွန်တော်တို့က we identify with Christ ခရစ်တော်လောကမှာရှိစဉ်နောင်တနဲ့ဆက်ဆံတဲ့ဗတ္တိဇံခံတဲ့အခါမှာတော့ Christ identify with us ခရစ်တော်ကငါတို့နဲ့ထပ်တူတယ်များဖြစ်တာကျွန်တော်တို့နေချင်းခံတဲ့အခါကျတော့ we identify with Christ ငါတို့ကခရစ်တော်နဲ့အတူထပ်တူတယ်များဖြစ်ခြင်းကိုပုံဆောင်တာဖြစ်တယ်ဒါကျွန်တော်တို့ကခရစ်တော်နဲ့အတူထားမြောက်တော်သူဖြစ်တယ်ခရစ်တော်ကအစကတည်းကတည်ခြင်းကိုအောင်ပြီးသားဖရားပါပိလို့တီအတိခမီတီချင်းမရှင်ပြန်ထပြောက်ခဲ့ရတာလဲငါတို့အတွက်ကြောင့်ဖြစ်တယ်ခရစ်တော်ဒီစံစာလာသည့်အတိုင်းငါတို့အတွက်အတိခံတော်မူ၏စံစာလာသည့်အတိုင်းငါတို့အတွက်ထမြောက်တော်မူ၏ဟာလေလုယာတော့တင်ဒီအပြစ်ကနေလွတ်မြောက်ပြီးတီချင်းမရှင်ပြန်ထမြောက်တော်သူများဖြစ်တော်ကြောင့်ဝမ်းမြောက်တော်သူဖြစ်တယ်စာဒမနရဲ့တကိုးစာဒမနရဲ့ချုံနှောင်ခြင်းကနေလွတ်မြောက်တော်သူဖြစ်တယ်တော့လွတ်လွတ်လပ်ချီးမွမ်းကြမယ်ဆိုတော့အဲ့ဒါကိုပြောတာအဲ့ဒါတိပဲပဲဒါကိုနားလည်ရင်မကရင်စရာအကြောင်းဘာမှမရှိဘူးခရစ်တော်ကျွန်တော်တို့အတွက်3နာရီလုံးလုံးချိတ်ဆွဲခြင်းကတိုင်မှာခံခဲ့တာခရစ်တော်အတွက်ခဏလေး15မိနစ်လက်မမြောက်နိုင်ဘူးလားတချို့လူတွေကဒါကငါတို့ဂိုင်းကနာကလုပ်တာမဟုတ်ဘူးနော်အဲ့ဒါကအေဂျီကလုပ်တာဆိုပြီးတော့ဂိုင်းကနာမဟုတ်ပါဘူးစံစာကပြောတော့လက်ကိုချီလက်ထာဝရဘုရားကိုချီးမွမ်းကြစေမပြောဘူးလားပြောတယ်တစ္ဆာနဲ့ကိုယ်ကိုယ်ပဲဆိုတာအဲ့ဒါကိုပြောတာတော့လွတ်လပ်စွာကိုယ်ကိုယ်တတ်ဖို့အရေးကြီးတယ်တင်းရဲ့ပြဿနာအားလုံးရဲ့အဖြေဘာကြောင့်နိုင်ငံတော်လို့ပြောလဲလို့ပြောတဲ့ခါမှာနံပါတ်1စာရမဏေရဲ့အုတ်ဆိုးခြင်းတကူကနေလွတ်မြောက်ပြီးဆိုတဲ့တမန်တရားကိုသိပါမနာသင်ကိုချီနှောင်လို့မရတော့ဘူးဖြည့်ဆည်းလို့မရတော့ဘူးเนาะထိမ့်ချုပ်လို့မရတော့ဘူးကျွန်တော်တချင်းဆိုရလေเนาะပရိညင်ဆိုရတချင်းဆိုဖို့အစင်းလေးပြင်ဆင်ထားပါเนาะပရိညင်လူတချင်းသတ်ဆိုရအောင်အဆုံးသတ်ပါတော့ကျွန်တော်တို့ကလွတ်မြောက်တော်သူဖြစ်တော့ကြောင်းတင်းရဲ့ပြဿနာကနေလွတ်မြောက်ပြီးဖြစ်တယ်ဒုတိယကတော့ဘုရားခင်ရဲ့အုတ်ဆိုးခြင်းကိုနိုင်ငံတော်အထက်မှာဝန်ခံဖို့ရတဲ့ဖြစ်တယ်နုတ်ကပတ်တော်ပြောတဲ့အတိုင်းဝန်ခံတတ်ဖို့အရေးကြီးတယ်နော်ကိုကမချစ်နိုင်ပေမဲ့နုတ်ကပတ်တော်ကချစ်ပါဆိုရင်ကိုတော့ကျွန်တော်တို့မတတ်နိုင်ဘူးနော်မချစ်နိုင်ဘူးနော်ကို့အစွမ်းဒါပေမဲ့ကိုတော့ကချစ်ပါဆိုရင်ချစ်ရမယ်ဘယ်လောက်ထိချစ်ရမှာလဲအကန့်အသတ်မရှိတဲ့မေတ္တာနဲ့အဂါဘီမေတ္တာနဲ့ချစ်ရမယ်ဟာလေလုယာဖြစ်နိုင်လားဖြစ်နိုင်လားလူအနေနဲ့မဖြစ်နိုင်ပေမဲ့ဖခင်အလိုရှိရင်ဖခင်ကဖြစ်ပါဆိုလုပ်ပါမယ်လို့ဝန်ခံလိုက်ရင်ဖခင်ကဖြစ်စီမှာဖြစ်တယ်။အဲဒါကဝန်ခံခြင်းအုပ်ဆိုးခြင်းကိုဝန်ခံခြင်းဖြစ်တယ်။ဒါဆိုကျွန်တော်တို့ဖခင်သားသမီးတွေလို့ပြောပြီးတော့တချင်းတီဆွယုံမြမကတချင်းစာသားနဲ့တထက်တဲ့ဖြစ်ကြရအောင်။နိုင်ငံတော်ရဲ့အုပ်ဆိုးခြင်းဖခင်ရဲ့အုပ်ဆိုးခြင်းနှုတ်ကပတ်တော်အုပ်ဆိုးခြင်းကိုဝန်ခံပြီးတော့မှဖခင်ပြောတဲ့အလိုအတိုင်းပြောလာမယ်ဆိုရင်ပြဿနာရဲ့အဖြေကလည်းစံစာထဲမှာပါပြီးသားပဲ။ထာဝရဘုရားကိုကြောက်ရွံ့ခြင်းကဉာဏ်ပညာရဲ့အစဉာဏ်ပညာရဲ့အချုပ်အခြား The fear of God is the beginning of the wisdom no တင်လို့ရတဲ့ပညာတွေအားလုံးရဲ့အစကဘုရားပဲအချုပ်အခြားကလည်းဘုရားပဲသင်ရဲ့ပြဿနာသင်ကိုယ်သူဖြေရှင်းလို့ရတဲ့ပြဿနာရှိကောင်းရှိလိမ့်မယ်မန်စီတော့ no ကိုဉာဏ်ကိုအမိမပြုတဲ့ထာဝရဘုရားကိုကိုးစားလို့ no ကျွန်တော်တို့ဘုရားခင်ကိုတော်လေးရမှာထာဝရဘုရားကိုမျက်မှောက်ပြုပြီးတော့ကိုးစားမယ်နှုတ်ကပတ်တော်ဘာအဖြေပေးမလဲဆိုတော့ကိုရအောင်ယူတက်ပြီးတော့ဘုရားသခင်စကားကြားပြီးတော့ကြားတဲ့အတိုင်းဝန်ခံမယ်ဆိုရင်စီလျော်တွေဖြစ်စီမစီလျော်တွေဖြစ်စီဘုရားသခင်စကားလာပြီးဆိုရင်အဲ့တဲ့ဝန်ခံခြင်းသင်ရဲ့ပြဿနာအန်အော့ပေါ်ရဘုရားဖြေရှင်းပေးမှာဖြစ်တယ်ဘုရားသခင်ကတတော်ရင်ကိုပင်မနှမျောပဲစွန့်တော်မူသောဘုရားကတတော်ရင်တကွာခတ်တင်းတော့ရတော့ကိုမပေးပဲမနေဘူးလို့ဂတိရှိတယ်မဟုတ်ဘူးလားတို့ဂတိကိုမျောကြည့်အောင်စိတ်ချရအောင်ဆွဲလန်းရအောင်ကျွန်တော်ပြဿနာအဖြေကိုယ်ကိုဖြည့်ရှင်းလို့ရပြီမဖြည့်ရှင်းမှာဖြည့်ရှင်းမှာ ਨੇ ပေတရုရေထဲမှာမြုပ်တဲ့ကမှာပေတရုရေကူးတတ်ပါတယ်လှေကိုကူးလို့ရလားပြန်လာလို့ရလားရပါတယ်ကိုတော်ကယ်ပါရိုးလေးပဲ Lord save me ယေရှုချက်ချင်းသူ့ကိုဆွဲထုတ်ပြီးတော့သူ့ကိုဖုံးဖက်ပြီးတော့
ကျန်တာမတော့ဆက်မပြောတော့ဘူးပေါ့နော်ပကုန်းဖဲပြီးတော့ရေပေါ်မှာအတူလမ်းလျှောက်လာပုံရတယ်နော်ပီသူတို့ဘာမှအပြစ်တင်ခြင်းမခံရတော့ဘူးခရစ်တော်နဲ့ကြွလာတဲ့အခါမှာအားလုံးကဝါမျက်စုံလက်ခံရတာဖြစ်တယ်တော့ကိုတော့ဖြည့်ရှင်ပြီးအရန်လှပတယ်အာမင်တင့်ကိုတင်ကြိုးစားပြီးဖြည့်ရှင်ရကောင်းရလိုက်မယ်မန်စီတော့ဖျားဖြည့်ရှင်ပြီးတော့ဘယ်တော့မှမကောင်းနိုင်ဘူးဘာကြောင့်လဲဆိုကျွန်တော်တို့ကမနေ့ပဲဘာဖြစ်မလဲဆိုမသိဘူးနောက်တနေ့ဘာဖြစ်မလဲဆိုတော့မသိဘူးကျွန်တော်လုပ်တဲ့အရာကနောက်တော့ဘာဆိုးကျိုးလာအောင်မကျွန်တော်မသိဘူးဖျားကင်အကုန်တိတော်မူတော့ဖျားဖြစ်တော့ကြောင့်အကုန်အကောင်းဆုံးကိုပေးတယ်ဖျားဘာကြောင့်လဲဘာလို့တိနိုင်လဲတားတော့ရင်းပင်တင်ပေးထားတဲ့ဖျားကတားတော့ရင်းတဲ့ကွာအချားတော့ခတ်သိမ့်တော့ရကိုမပေးပဲမနေဘူးလို့ငါဖြစ်တဲ့ငါဖြစ်တဲ့ပြောတဲ့ဂရိစကားရှိတော့ဖျားဖြစ်တော့ကြောင့်တင်ရဲ့ပြဿနာအားလုံးရဲ့အဖြေကခရစ်တော်ဖြစ်တယ်ခရစ်တော်ကိုအန်အောဘတိုင်ပင်ပဲတိုင်ပင်ပါအခပေးချင်မလို့ပါဘူးဆရာတွေကိုလည်းလာမပြောပါနဲ့တခါတည်းကျရင်တင်တို့ရဲ့လျို့ဝတ်တဲ့အပြစ်တွေလူတွေကိုပေါ်ပြလို့မကောင်းတဲ့အပြစ်တွေကိုလူတွေကိုမပြောပါနဲ့တင်အင်မတန်ယုံကြည်စိတ်ချရတယ်ဆိုလို့လည်းမပြောပါနဲ့တနေ့အဲ့ဒီအရာကတင်ကိုအဆက်ခွဲမဲ့သူဖြစ်လာလိမ့်မယ်ဖခင်ကိုပြောပါဖခင်ကကျွန်တော်ကဘယ်တော့မှအဆက်ခွဲတဲ့ဖခင်မဟုတ်ဘူးကျွန်တော်ကိုနောင်တရဖို့အပြစ်ကိုပေါ်ပြတယ်အပြစ်တင်တယ်အပြစ်ဖော်ပြတာမတူဘူးနော်အပြစ်တင်တာမဟုတ်အပြစ်ကိုဖော်ပြပြီးတော့နောင်တရစေတယ်နောင်တရပြီးတော့သူကျေးဇူးပြုတဲ့အရာနော်လက်ဝါးကားတိုင်းမတိုင်ခင်ခေါင်းဆရာပြောတော့ရလက်ဝါးကားတိုင်းမတိုင်ခင်အသက်တာရှုံးခဲ့တဲ့အရာတွေအားလုံးလက်ဝါးကားတိုင်းကိုယုံကြည်လက်ခံပြီးတဲ့ကမှအဲ့ဒီအရာတွေအားလုံးကိုပြန်ပေးတဲ့ restore ဆိုတာမူလပကတိ original အတိုင်းပြန်ပေးတာဖြစ်တယ်အာဒမ်ရဲ့ဝိညာဉ်အပြစ်ကြောင့်တေးရတော့လဲယေရှုခရစ်တော်ရဲ့ဝိညာဉ်အဖြစ်အသက်ရှင်စီတဲ့ဘုရားခင်ဖြစ်တယ်။အာမင်။အာဒမ်စပန်စင်းစကတဲ့ကလို့တန်ရှင်ချင်းဖြူစင်ချင်းဖြောင်းမချင်းဘာအဖြစ်တကားဘူးမှမလုပ်ဘူးတော့ဝိညာဉ်ကဲ့သို့တင်းရဲ့ဝိညာဉ်ကိုစုံလင်စေတော်မူသောဘုရားဖြစ်တယ်။ဟာလေလုယ။ဒါကြောင့်တင်းရဲ့ဝိညာဉ်ဒီထာဝရစုံလင်ခြင်းအကျိုးကိုရပြီးတော်သူဖြစ်တယ်။ဒီလောကရဲ့ပြဿနာအထက်မှာဘယ်ပြဿနာအကြီးဆုံးလဲ။တေကြီးပြဿနာအကြီးဆုံးပဲ။အဲ့ဒီတေခြင်းပြဿနာကိုတောင်မှယေရှုခရစ်တော်ကတေခြင်းကိုအောင်ပြီးတော့ကျွန်တော်ကိုအောင်မြင်စေခဲ့ပြီးပြတော်ဖရာဖြစ်တော်ကြောင့်ကျန်တဲ့ပြဿနာအသေးဖွဲတွေကိုမလုပ်နိုင်တဲ့ဖရာဘာတခုမှမရှိပါဘူး။တင်းရဲ့စာဝဏ္ဏီလူနှစ်တန်းကျော်တဲကန်တရမှာပက်ဆန်ရှင်းတော့မှဝယ်စားလို့မရဘူးလေ။မက်ခရိုလိုကုန်တဲ့ကြီး10ခုအခုတရားရှင်းတော့မှလူနှစ်တန်းအတွက်မလုံလောက်နိုင်ဘူး။ဟုတ်ပါလားဆရာ။မလုံလောက်နိုင်ဘူး။ကျွန်တော်တို့ဒီမှာကျွန်တော်တို့ရေကြီးတော့2000ဘယ်နှခုနေလဲ18လား18လားရေကြီးတယ်လေကျွန်တော်လေတွေပါတယ်တော့ဝယ်ပြီးတော့ဒီမှာလိုက်ကွယ် 7-11 မှာတောက်ရီတော့မရှိတော့အကုန်လုံးကုန်သွားတယ် stock တွေအကုန်လုံးကုန်သွားတယ်ဟဲ့ကျွန်တော်အထဲမှာတယောက်ရှိတယ် 7-11 ပိတ်တဲ့အခါကျတော့မပဲငါမိမယူမယ်တဲ့အမေ तू က 7-11 ဘယ်တော့မှမပိတ်ရဘူးလို့အောင်းမိတာရေကြီးတော့ 7-11 ပိတ်သွားတယ်နော်ရောင်းဥပစီဘာတခုမှမရှိတော့ကိုကုံသွားတယ်ပိတ်လိုက်ရတယ်နော်ကျွန်တော်တို့တော့မှဒီအောက်ထပ်မှာအကာတွေကာပြီးတော့လှီဒီဝဲလှီဒီဝဲပြီးတော့လေကြိုတင်ပြင်ဆင်မှုတွေလုပ်ကြရတယ်အဖျက်တကသိကောင်းမြတ်တဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာနော်လူနှစ်တန်းကိုကျွေးနေတဲ့ဘုရားသဲကန္တရမှာရေကိုပေးတည်တာကြောက်ကနေရေထွက်စေတည်တာမကသဲကန္တရမှာမြည်ရေကိတော့စီးစင်းအောင်ရေကိုရှန့်စီတော်မူသောဘုရားကွက်တီမဟုတ်ပါရှန့်တွက်စေတဲ့ဘုရားဖြစ်တယ်အာမင်တော်တည့်ရဘဝတတမှာဆီယာနိတိတုံးကညယောရုံးကပေးတဲ့ message တရရမှာပါနော်2022ခုနှစ်တီးဟူသောတိုးချံကနေကျွန်တော်တို့ကို2023တီးဟူသောစိန်လန်တော်ကျဆရာအရက်ကိုပို့ဆောင်တဲ့ဖရာခေါ်ဆောင်တဲ့ဖရာအိတ်စီတဲ့ဖရာတာရွေ့ကောင်းတဲ့အရာကိုကျွန်တော်တို့ကိုခေါ်ဆောင်သွားမဲ့တိုးထင်းဖြစ်တယ်တိုးထင်းအတန်ကိုကြားဖို့တော့လိုတယ်ကြားပြီးနောက်ကိုလိုက်ဖို့လိုတယ်ဘာမို့ကြိလေဖျက်ကနိုင်ငံတော်အထင်းမှနေတော့ဖျက်ကသားသမီးများတို့သည်ဖျက်ခင်အဖျင်းတင်းရဲ့ပြဿနာပညာရေးလည်းငယ်ရေးစီးပွားရေးလူမှုရေးအားလုံးပြဿနာအားလုံးအဖြေကနိုင်ငံတော်ဖြစ်တယ်။တနည်းအားဖြင့်နှုတ်ကပတ်တော်ရဲ့အုပ်ဆိုးခြင်းကိုဝန်ခံဖျက်ခင်ပြောတဲ့တိုးထင်းရဲ့အတန်ကိုကြားပြီးနောက်ကိုလိုက်ရင်တင်းရဲ့ဘဝအတ္တတာမှာတင်းမဖြစ်နိုင်တော့ဘူးဆိုတဲ့အရာတွေတဘာဝလွန်တကိုးတော်အဖျင်းဖြစ်လာမယ့်အရာတွေဖြစ်တယ်။အာမင်။တော့တင်းဒီယေရှုခရစ်တော်ဤအသွေးနဲ့ရွေးဝေထားတော်ဗတိညင်လူဖြစ်တယ်။တတိယပါသာဖျားခင်ရဲ့ဤလောကနဲ့ရှိတော်လဲလောကနဲ့မဆိုင်ဘူးဖျားခင်နိုင်ငံတော်အထဲမှာဖျားခင်အကွယ်အကာအောက်မှာနေရတော့သူတွေဖြစ်တယ်နော်ဒီနေ့တမီးတွေမြင်တဲ့နှုတ်ကပတ်တော်ကတော့အနန္တတကုရှင်ရဲ့အရေးမှာခိုးရတော့ကြောင်းဖျားခင်အကွယ်ကာနဲ့အသက်ရှင်ခွင့်ရတယ်တဲ့စဉ်းစားကြည့်38တက်ကနေပြုတ်ကျတယ်ဆိုတာ38တက်ရောက်ဘူးလားအလား38တက်ကနေအောက်ကြည့်လိုက်ရင်တော်မှဟိုကပတ်ဆွဲအားလေးဆွဲထားတာရင်တော်မှတမျိုးခံစားရတယ်အဲ့ကနေကျတော့တယ်ဆိုစဉ်းစားကြည့်ရှင်ဘုလန်းအကြောင်း
လုံးဝမရှိနိုင်ဘူးဒါပေမဲ့ဘုရားသခင်ကကြွယ်ကာထားတဲ့ကမရှိဘူးလားရှိနေအဲ့ဒါတဘာဝအလုံးကြွယ်ကာခြင်းဘုရားသခင်ရဲ့ချီးပွေ့ခြင်းဟာလေလုယာဒီဘုရားသခင်တိတ်ကောင်းမြတ်ပါတယ်ဆရာမေစီဒေါက်တာဂျိမ်းဆိုသူရဲ့တမိငယ်လေးတနေ့အရွယ်လောက်မှထင်တယ်လေးထပ်တက်ကနေအောက်ကိုပြုတ်ကြတာဟိုးအောက်ကရေမြောင်းမှာဘရုတ်ဆိုပြတော့ကြတာလုံးဝဘာမှအထီးခိုင်မရှိဘာမှမဖြစ်ဘူးပို့တော့မပူးမှုပြန်အာနောဆရာကြီးဘလို့လို့ဖြစ်နိုင်မလဲနော်ဘုရားသခင်ကြွယ်ကာတဲ့အခါမှာအန်အောပွဲအမှုတွေဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့တို့ဘုရားသခင်ကိုဆက်ပြီးတော့ကိုးစားရအောင်ခိုလုံရအောင်ချစ်ရအောင်ဘုရားရဲ့အချစ်ကအသင်ကိုနိုင်ပါစေ။ဘုရားကကျွန်တော်တို့တော်တော်ချစ်ရလားကိုတော်ဘုရားအချစ်ကိုခံစားကြည့်ခြင်းလေဘုရားဘယ်လောက်ချစ်တယ်ဆိုတာစဉ်းချင်ပါစဉ်းစားပါဝန်ခံပါနော်ဘုရားအချစ်ကိုသိခြင်းစံစာဖတ်ပါစံစာထဲမှာပြောတဲ့အတိုင်းဘုရားကချစ်တယ်ဆိုတကယ်ချစ်တဲ့ဘုရားသခင်ဖြစ်တယ်အာမင်။သာဝရဘုရားရဲ့ပည်သည်လူအဖြစ်ကျွန်တော်တို့အဆုံးသတ်ပြီးတော့ကျွန်တော်တို့ပြန်လည်ပြီးတော့အသက်တော်များကိုဆက်ကပ်ကြရအောင်အာမင်။ဒါဒီနေ့နှုတ်ကပတ်တော်ကဖျားသခင်ရဲ့နိုင်ငံတော်ကတင်းရဲ့ပြဿနာအလုံးရဲ့အဖြေဖြစ်တယ်အာမင်။နိုင်ငံတော်အထက်မှာနေတော်သူနိုင်ငံတော်သားဖြစ်တဲ့နိုင်ငံတော်သားကဲ့သို့အသက်ရှင်ဖို့လိုတယ်။နိုင်ငံတော်သားများကဲ့သို့နိုင်ငံတော်ရဲ့ဥပဒေတကိုနားထောင်ဖို့လိုတယ်။နိုင်ငံတော်သားတော့နေတဲ့တယ်ဒါပေမဲ့နိုင်ငံတော်ဥပဒေတကိုကျွန်တော်ကမလွတ်ချင်ကြဘူး။ဒီနေ့ဖျားသခင်ရဲ့အုပ်ဆိုးခြင်းကိုဝန်ခံကြရအောင်။နောင်တရကြရအောင်။အေးဝင်ကလေးတရားကြီးစုပြုခြင်းကိုဝန်ခံကြရအောင်။အဲ့ကမတင်ရတဲ့မှာထူးခြားစွာအန်အိုပေါ်ရဖြစ်လာပါလိမ့်မယ်လို့အားလုံးမတရက်လက်ကျွန်တော်တို့သာဝရဖျက်ပီတိညီလူဆိုပြီးတော့တခြင်းအပြဖျက်တဲ့ကိုဆက်ကအနံ့ကြရအောင တင်ဒီယေရှုခရစ်တော်အဖင်အဖခမိတော်ရှိမှမျက်နှာရတော်သူချစ်တယ်လို့ဝန်ခံခြင်းခံရတော်သူဖြစ်တယ်ဒီနေ့ဘုရားသခင်မေတ္တာတင်တင့်ကိုအနိုင်ယူပါစေဘုရားသခင်တာသမီးတို့လူတိုင်းမှာပြဿနာရှိပါ၏သူပြဿနာအလုံးရဲ့အဖြေကဘုရားသခင်ဤနိုင်ငံတော်ထဲသို့ကူးပြောင်းခြင်းဖြစ်တယ်ဒီနေ့ယေရှုခရစ်တော်ကိုယုံကြည်လက်ခံခြင်းအဖင်ခရစ်တော်နဲ့အတူတည်ခြင်းတင်းကြွခြင်းခံပြီးခရစ်တော်နဲ့ထမြောက်လက်ဖျက်တခင်နိုင်ငံတော်အထင်းမှာမွေးဖွားခြင်းခံရတော့လူသစ်ဖြစ်တော့ကြောင့်ယေရှုတင်တယ်။ထာဝရဆုံးခြင်းအကျိုးကိုရတော့ကြောင့်ယေရှုတင်တယ်အဖာကိုတော်ပြုတ်တော့လက်ဝါးကားတိုင်းယေရှုတရားအဖြစ်တာသမီးတို့ဤအဖြစ်ကိုရောက်ရတဲ့အတွက်ယေရှုဖြောက်မှတ်တော်သူဖြစ်ရတော့ကြောင့်ယေရှုတင်တယ်။ဖျက်ခြင်းနာမတော်သည်ဘုံကြီးပါစေ။ဒီနေ့မှာစားလေတာသမီးအတီးတီးတို့ရဲ့ပြဿနာအလုံးဒီ
နိုင်ငံတော်အထက်မှာအုပ်ဆိုးခြင်းဝန်ခံပြီးတော့ဖျက်တဲ့အတန်တော်ကြာတာပြီးတိုးလေးနောက်ကိုလိုက်ပြီးတော့ပြဿနာအားလုံးကိုပြေလည်စေနိုင်သောဖျက်ခင်နဲ့ဖူးတွေ့ဒူးတွေ့ကြုံတွေ့ရသောတာသမီအတိအသည့်ဖြစ်စေဖို့ကိုတော်ကောင်းချီးပေးပါအယယနဲ့အယယကိုသင်ယူတတ်ဖို့ကောင်းချီးပေးပါဗျာအဖခင်တော်၏မေတ္တာတော်သည်၎င်းသာတော်တခင်ယေရှုခရစ်တော်ဘုရား၏ဂရုဏာတော်ဂျေဇုပြုခြင်းနှင့်တန်ရှင်သောဝိညာဉ်တော်၏တမန်တော်ကိုအကျွေးမဲ့တွင်တင်လမ်းပြခြင်းဆွဲခေါ်ခြင်းတွေးဆောင်ခြင်းတို့သည်ဤနေဝုပြုကိုးကွယ်ကြသောတာသမီတယောက်စီဒိုင်းအပေါ်မှာဤမဆာလေကာလအစဉ်အမြဲတည်ရှိတည်နေပါစေသောအာမင်